Ini ya siye dongla natang desaguni mingala siye mingala niya jamba webrida. Ini ya mingala mishibula. Mingongsi jiwa ma mingala abangne pisongi de niya lu biolu miyabula. Bajang mingala siyale. Tayabwe di biolu bido. Tayadwi nayalu. Bajang brida yi mingala siyale. Yari Nayaro, Mingala Mishibula. The Gulu Mingala Shida, Mingala Nyajan Gala, Gadamia Nai. Satama Jim Yao, Vulu Jimba Ade, Mingong Si Jiwa. Yuadu Yuadama, Yuadu Yuadamia, Subanga, Vulu Dade, Tiabwe. Aga Yashi Nayade, Yawe Jani, Jiwa, Adidiga, Dama, Chicken, Durozin, Bonugani. She uswa mitta puyi tayabwegu mitta ne salai bare. Veda yi tayabwegu bane sadle. Mitta pure atan liri dobeda jayara narema ijamu mishibula. Jinema wa piti di mishibula. Ada tayabwe di bulu jemaluda ninya pia pia subang bido mitta di punaida. Tayabwe mishire nyari masu mitta punai bamala. So you are Emma Mida than what Java Mala Father Nive Jani Say than he is, who than he is, Kara Uwe than he is, Hola Breda T than he where you are Emma Jamni Ula Tinia or D than he is, Shidiella Father Nive Shi Mida than he, Hola Breda Mida Boyo Miapin Kuduri Yadwabi Yamada Ula Breda Yanule Yabavi, Mida Buddha Kuduri Yamudawula, Kudu Yavisu, Kesa Bimudawula Breda, the Yahoja Ramulu Kuduri Yamanibula. I know Mida Bobi, Doriana Breda, Bondo Gonua, Yaninja, Diawe, Mida, Satin Ibade, Yakuting Asalu, Satin Lu, Hoja, Najavazu, Diana Rekamale, Mida Kamado Breda Yi, Pega Breda di Lube, Agani, Wine Bidora, Oja. Bega Breda dia YB Ora. Tayao Temo O, Tiao Temo in there, Nawa Gene Bamasu, Nobeda, no? Gene Bimasu, Tiao Temo O, Alo Nina, YB Piro, a Saint Pire, Mabi Ula Breda. The Chodo Yamaro, the Chodo Gai de Gamaria, the Yana, they come, me and Lulu be Pire. Oh, yeah, Lazo, Hobavia, Mamavia, do I see that you do Piro? The Yabuga, a Saint Pire, Piera, the Way Muma. เตียฮอတော့ဒကမကြီးတရားကအသက် အတန်ကလည်းတိတိကလေးတယ်ဟုတ်ရဲ့လားဆိုဟုတ်ပါဗျာမှန်ပါဗျာအဲဒီလိုပါဘလို့မကိုဆင်မပြေတော့အဲ့ဒါဘုန်းကြီးကမေးမကြရင်သူ့လက်နေရာနဲ့မေးလို့ကောမရတော့ဟောတဲ့ဘုန်းကြီးကလည်းပါလိဟောမှမသိတော့အဲ့ဒါနဲ့နောက်တစ်နေ့ကျတော့စတီဆလုံးဘုန်းကြီးကအပင်မန်းခံအမုန်းခံပြီးတော့ပြောလိုက်တယ်တို့တော့တရားပွဲကျင်းပါတယ်ဘောပကလူကြီးတွေအဲ့ဒီတကမာကြီးသွားပြောစမ်းဆလုံးဘုန်းကြီးပြောတယ်လို့ပြောလိ
ုတ် project ဓာတ်ရှိသွားနောက်သွားမအော်ဘူးဆိုရင်တော့ရှိတရားလာနာအခါတည်းပိတ်လုပ်လိုက်နောက်တနည်းအစားပြီးပြိတ္တရေးဒုက္ခများပါဇက်လေးပိတ်ပြီးတို့လင်းတာမအော်ရဲတော့ဘာကြောင့်လဲဆိုရင်တယောက်တည်းအော်ရင်အဆင်မပြေလို့ပါမှန်လားပြိတ္တဟာလုံးရဲ့အတန်ကိုပဲညီညာဖျားဖျားအတန်လေးပဲလူချင်ပါတယ်ဒါကြောင့်ဒုပိတ္တတွေလည်းဒါလေးကသာရကလေးထိုးပြတာနော်ညီညာလေးဖြည့်လို့ရအောင်လို့ပြိတ္တယနေ့ညတို့ရဟနာပိဋကပေါင်းသူတော်ကောင်းများနားရကြားရမယ်ဓမ္မဒေသနာကားတော့ဖြင့်ပြင်ဓာတ်လင်လှနိဗ္ဗာန်ရာတရားကောင်းစဉ်ကပိဋကဤပါတယ်လေပိဋကပြင်ဓာတ်လင်လှနိဗ္ဗာန်ရာပြောကြည့်ပါဦးတို့လူလောကကြီးမှာနေ့စဉ်နေ့တိုင်းပြင်မနေရဘူးလား
你们的命也高满也不错的不错了被他他哭了我被别人不了我的人也漏漏我们身上别人不被身上把我被身上都被他刚离过病啊的什么离过病啊的面上离病啊的那看离离病啊的你空位的还在弄他的好了被他他就啊在哪里啊弄比奥哪里啊谁他的被他成龙朋友的让我们要记他的被他喏都是啊看那个那边被他也别没有了给你列列别列好了被他哎呦别那把屁钱路嘞拉紧路把屁钱路来被他拉紧路我们别没了别那我们拉乌了拉的呀天哪这个让我们拉把乌拉也拉被他但有的没的没路别那他来把乌他就要家里喏路啊阿爸个三龙羊棒三龙羊说到没没的不了不得三龙羊棒里的都过度三龙羊棒没没的不得一把路拉的来说到帮他的你那么阿弟飘了把你飘了的几个人通都他的路呗一旦我骗不了不了过年来了来了来没得不得一吹的呀骗喏你那没你的帮忙飘的呀这么他不了咦都是来拉进来把别人拿来变战脸拉的变战脸的拉把的没变战脸的拉把们拉变战脸拉出来干的也哭了变那牛骨表达模糊的也哭了变那干的啊不一样变的不如变那来不来的啊不一样变那骨输入了模糊不来的也啊对过夜四个里那龙大里他妈没来的骨龙骨ธรรมะเนี่ยปิญญามั้ยบาเนี่ยปิญญามั้ยเปิดาธรรมะเนี่ยปิญมั้ยဆိုရင်တကူလုံးလဲလှမသွားနိုင်ဘူးလားနှလုံးသားလေးလဲလှမသွားနိုင်ဘူးလားဓမ္မเนี่ยปิญญ์လှမေဘာဖြစ်မလဲเปิดาယိုးယိုးปิญญ์တရက်ပဲလှဟုတ်လားเปิดาတဏ္ဍခါလိမ့်ထိုင်တရက်တောင်မခံဘူးမနေ့ခင်းမိုင်းလိမ့်ရင်ညနေကြတဲ့ခါပြန်မလိမ့်ရဘူးလားတမနဲ့ပဲလှဒါကတော့အပေါ်ယံပကသနာကြီးလည်းပြင်တယ်နှစ်ရက်သုံးရက်များပြိဿကြီးတလားနှစ်လားများလှပါမလားလုံးဝမလှဘူးပြိဿမိမိရဲ့ဥကောင်းတစ်ခွင်လုံးကိုမိမိရဲ့ခန္ဓာကိုယ်တစ်ခုလုံးကိုနှလုံးသားလေးကိုဓမ္မနဲ့ပြင်လိုက်မယ်ဆိုရင်တော့ဖြစ်လျာဘဝတိုင်းလှပါပြီမလှနိုင်ဘူးလားပြိဿဒါကြောင့်ပြင်တတ်လင်လှဆိုတာကတော့ဘာနဲ့ပြင်ရမှာတရားဓမ္မနဲ့ပြင်ရမှာတရားဓမ္မနဲ့ပြင်မှာဘာကိုရမှာလဲနိဗ္ဗာန်ကိုရမှာဒါကြောင့်တရားကောင်းစဉ်လေးရပါတယ်လေပြင်တတ်လင်လှနိဗ္ဗာန်ရာပြောကြည့်လိုက်ပါဦးအဲဒီတော့ရှင်းဦးစွာလှအောင်ကတော့ဒုဗိဒာပြင်ရမှာပေါ့မှန်လားဗိဒာကဲပြင်တာလေးကိုအသာထားလို့ဆလုံးဘုန်းကြီးဆိုတော့နည်းနည်းမိတ်ဆက်အောင်မှာရမှန်လားဗိဒာမေကောင်းစီကြီးပါတခါမှလည်းမရောက်ဘူးယခုဓမ္မခီးစင်နဲ့ရောက်လာတယ်ပရိသတ်ကြီးပါခီးစင်နဲ့ရောက်တို့မေကောင်းစီကြီးကလည်းကလေးတွေရောလူကြီးတွေရောဘာတယောက်မှမကြောင်ပဲဟောမနေ့ကတုန်းကတရားပွဲဟောမဲ့ဆရာတော်ကိုဝိုင်းကြုံနေလိုက်ကြတာမြင်ရတဲ့မြင်ကွင်းလေးမြင်ရတော့ဦးဇင်းတို့တွေတရားဟောပေးရတာဝမ်းသာသွားတယ်ဝမ်းမသာဘူးလားပရိသတ်တရားဟောဘုန်းကြီးစလုတ်ကလေးကကိုပဲယခုလိုကြီးဝါတွေကိုဟောပေးခြင်းလို့တရားဟောဘုန်းကြီးလုပ်ခဲ့တာမြို့တွေဟောပြီးကျင်လို့မဟုတ်ဘူးမြို့မှာဘုန်းကြီးတွေကအများကြီးအများကြီးမရှိဘူးလားပြိတာကျင်းရွာကပုဂ္ဂိုလ်လေးတွေတရားဓမ္မတွေရှာပါတယ်ဟောတတ်တဲ့ပုဂ္ဂိုလ်တွေအားလည်းနေတယ်ဒါကြောင့်သူတို့လေးတွေတရားဓမ္မတွေနားကြပါစီကြားကြပါစီငါသည်သူတို့လေးတွေအတွဲဆိုပြီးဇလန်းကျုံးဆရာတော်လို့ဆလုံးဘုန်းကြီးအမိခံကတရားပွဲတွေလိုက်ဟောတာယခုလိုကျင်းရွာလေးရောက်လာတော့ပို့ပြီးတော့ဝမ်းသာတာပေါ့ဝမ်းမသာဘူးလားမင်းကောင်းစီကြီးပါကပုဂ္ဂိုလ်တွေအားလည်းလူကြီးလူငယ်ကလေးမှန်သမျှအကုန်လုံးလက်အုပ်လေးတွေချီးလို့ကြိုနေကြမလုံးနေကြတယ်ပြိတာသူတို့ကြိုနေတဲ့ပုံစံလေးမြင်တော့ဇလန်းကျုံးဆရာတော်ဘာသွားသတိရတုံးဆိုတော့ဇလန်းကျုံးကဆက်လုံးနေသွားသတိရဘာသွားသတိရတုံးဘာကြောင့်သတိရတယ်လဲဆိုတော့မင်းကောင်းစီကကြိုနေတဲ့ပုဂ္ဂိုလ်တွေအားလည်းဆက်လုံးနေနဲ့တူလိုက်တာမတူဘူးလားပရိသတ်ကလေးငယ်တွေကြည်တယ်လေပိုတူတွေလေးပါပဲဆလုံးရွာကလေးတွေတွားတရီးရတယ်ပရိသတ်ဩဇလန်းရွာကကလေးနဲ့ဒီရွာကလေးတွေနဲ့အတူတူပါလား
ပိဋကယီသွားသတိရမိပါဇလန်ကျိုးဆရာတော်ကဇလန်ကျုံးကိုအဲ့ဒီဆလုံးရွာကလေးကိုမရောက်ခင်ကလေးကတရားဟောတာပါကြီးရွာလေးကြီးလှဲ့ဆဟောတာမြို့ကြီးကဆမဟုတ်ဘူးကြီးရွာလေးကြီးကဆဟောတာဇလန်ကျုံးကိုလည်းအဲ့လိုတရားဓမ္မတွေဟောရင်းနဲ့ပိဋကယီလွန်ခဲ့တော့၃နှစ်ကရောက်သွားတာကျလန်းကျွန်းဆိုတဲ့ရွာကလေးကဆလုံးရွာကလေးအဲ့တုန်းကအင်ကြီးက40နဲ့မှ2အိမ်ပဲရှိဘယ်နှအိမ်ပဲရှိတော့တမာလူမျိုးတွေက5အိမ်လောက်ရှိတယ်ဆလုံးလူမျိုးတွေက38အိမ်လောက်ရှိတယ်ပေါ့40နေရတာရှိတယ်ဆလုံးရွာကလေးကျလန်းကျွန်းဆရာတော်ရောက်သွားတရားဟောရင်တရားဟောမယ်ဆိုရွေချင်းနဲ့ရောက်သွားတာပါပဲရောက်သွားတော့ဗမာရီကဘုန်းကြီးမြင်တော့ဝမ်းသာတာပေါ့ဟာဟုတ်မယ်ငါတို့ကျွန်းကိုတော့ဆရာတော်တပါးဘုန်းကြီးတပါးလာပြီအဲ့ချင်းကတော့ဇလန်းကျုံးဆရာတော်ကယခုလိုလည်းပဲမဟုတ်သေးဘူး။ဟိုးထဲမြန်မာပြည်ရန်ကုန်တို့ဘာတို့ကကြွလာတာဖြစ်တဲ့အသားလေးကလည်းဖြူနေသေးတယ်။ရုပ်ကကိုရီးယားမင်းသားလိုဖြစ်နေတယ်ပိတ်တိုက်။ကိုကူပဲပြန်မြောက်ပြောရတယ်။ယခုလိုလည်းမဝသေးဘူးပိမိပါပါရဲ့။တော့အသားကလည်းဖြူဖြူယခုတော့ဆလုံးလိုပဲမဲသေးတော့ပါပြီပိတ်တိုက်ရဲ့။အဲအဲ့ကျတော့ပိတ်တိုက်ရဲ့သူတို့ကဟာငါတို့ကျုံးတော့ဘယ်ဆရာတော်လည်းမသိဘူးပေါ့ရောက်လာပြီဗမာရီကအကုန်ပြေးလာ။ဆလုံးနေရာလဲပြေးလာတယ်ငါတို့ကျွန်းဘလို့တော်ဝါများရောက်လာပါလေဘုန်းကြီးမှမမြင်ဘူးတာဟုတ်မြင်ဘူးရဲ့လားပြိတ္တာအာဆလုံးနေရာလဲအကုန်လုံးဝိုင်းပြေးလာပြီးဝိုင်းကြည့်တာပေါ့အထူးဆန်းမှတ်ပြီးကြည့်တာပေါ့အဲ့ဒီအချိန်မှာဇလန်းကျွန်းဆရာတော်သဘောပေါက်လိုက်ပါအဲ့ကျွန်းတော်ကဇလန်းကျွန်းဆရာတော်အမိမခံသေးဘူးသာစီဆရာတော်ဆိုပြီးဟောတာအဲ့ဒီတရွာလုံးကိုလိုက်ကြည့်လိုက်တာလူကြီးတွေရောလူငယ်တွေရောကလေးတွေရောဗမာတွေရောဆလုံးတွေရောလိုက်ကြည့်လိုက်တာဒီဇလန်းကျွန်းဆရာတော်တဲ့ချောတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ရဘူးကျလန်းကျွန်းတစ်ကျွန်းလုံးမှာတော့အချောဆုံးပါပဲပြိဿာယခုထီအောင်ချောဆုံးပဲပြိဿာနော်ဒီဘုန်းကြီးတဲ့ချောတဲ့ပုဂ္ဂိုလ်တယောက်မှမရှိသေးဘူးအဲ့ဒါနဲ့တော်တော်လေးကိုဘဝင်မြင့်သွားတယ်ဩဒီရွာမှာနေရင်တော့ငါနံပါတ်1ပါလားဟုတ်လားပြိဿာအဲ့ဒီမှာကျလန်းရွာမှာပြိဿာကြီးတရားပွဲ300လောက်လိုက်ပါတယ်တရားပွဲ300လောက်ပြီးတရားဟောတာဒီဘုန်းကြီးလည်းတရားဟောဘလောက်ကောင်းတယ်မကောင်းတယ်စဉ်းစားကြည့်လိုက်ဆလုံးတွေက30လောက်ဗမာရီက5ဦးလောက်ပေါ့တရားနာကြဗမာ5ဦးလောက်ကရှင်နာ9ဦးလောက်ပေါ့ဗမာရီကရှင်နာလေးကတရားနာကျန်တဲ့ဟာတွေကဆလုံးကြီးတွေဆလုံးမတွေနောက်ကနာကြနာကြီးဘယ်လောက်လဲရှိရောဆလုံးတွေကလက်ဥတီချီပြီးကုတ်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 နဲ့ထွက်ပြေးကုန်တာတယောက်မှမရှိတော့ရှင်နာဗမာလေး9ယောက်လောက်ပဲကျန်တော့အဲဒီဘုန်းကြီးတရားဟောတော်တော်ကောင်းတာပိတ်တိုက်ဆလုံးတော်ထွက်ပြေးတာဆလုံးကြီးဘုန်းကြီးဆိုတာဒီဘုန်းကြီးပါပဲအဲ့ဒါ3ရက်တန်တိုင်းပဲသူတို့ကိုဆွဲခေါ်ပြီးတရားလေးတွေဟောပြရတော့တရားအသိလေးတွေဝင်သွားရှာဝင်သွားပြီးတော့ဗမာရီကဘာပြောလဲရှင်ဗျာတဲ့တပည့်တော်တို့ကျွမ်းပါဘုန်းကြီးကြောင်းလည်းမရှိဘူးဘုန်းကြီးလည်းမရှိဘူးယန္တန်ကလည်းမရှိဘူးတန်ခါရဲ့နာဆိုတာလည်းမရှိဘူးဗျာတဲ့အရှင်ဘုရားတပည့်တော်တို့ကျွမ်းလေးမှာလာပြီးသတင်းသုံးပါလားတဲ့ဗမာရီကပင့်လျှောက်ပါတယ်ဘသူတရားပင့်လျှောက်တော့ဗမာရီပါဗျာအဲ့လိုမာရီယာပင့်လျှောက်တော့စိတ်ထဲမှာလည်းပဲသူတို့ကိုတနာသွားတယ်ကရုဏာတွေဖြစ်သွားဇလုံးမတွေကတော့ဘာပြောတယ်လဲဆိုတော့ဆရာတော်တဲ့ဗမာခေါ်သူလိုက်ခေါ်တာပေါ့ဇလုံးတွေဇလုံးကြီးတွေဇလုံးမတွေကဆရာတော်တဲ့နင်ငါတို့နဲ့အတူနေပါလားတဲ့နင်ငါတို့အိမ်လေးငငယ်လေးစောက်ပေးမယ်ဇလုံးအိမ်ကြီးကတို့ဒီမင်းကောင်းစေးရွာအိမ်ကြီးနဲ့တပုံစံနဲ့ပဲမနေ့ကရှောက်ပြီးကြည့်ခဲ့တာဟာအတူတူပဲငါတို့ရွာနဲ့အတူတူပဲဒီပုံစံလေးတွေပဲပြိတိုက်ဆရာတော်တဲ့နေငါတို့ကအိမ်လေးငယ်ငယ်လေးစောက်မယ်နေငါတို့နဲ့အတူနေပါလားဆလုံးမတယောက်ကထပြောတယ်ဘာပြောလဲဆိုတော့ဆရာတော်တဲ့နေတော်တော်ကြည့်ကောင်းတဲ့နေမရားယူပါလားလေဆလုံးရွာရောက်ကြရကိုမရားယူခိုင်းတာပိတ်တယ်သူကမရားယူခိုင်းတော့အေးနော်သူတို့ပြောတာအစတုန်းကနားထဲမှာကိုလိုကလန်ဖြစ်နေပါဟိုဘက်ဘိုင်းမှာသုံးတာကတော့အိမ်တောင်ကြတယ်လို့သုံးတာမရားတွေပါဒီပိဿကြီးမသုံးဘူးရိုင်းတယ်လို့ဆိုရင်မသုံးဘူးဒီဘက်မှာတော့ဒီတိုင်းပဲမသုံးဘူးလားလင်းနေမရားတွေတို့သုံးအဲဆလုံးမတယောက်ကလည်းထပြောတယ်ဆရာတော်တဲ့နင်ကြည့်ကောင်းတဲ့နင်မရားယူရင်အနည်းဆုံး3ယောက်ရမယ်တဲ့ကြီးစား3ယောက်ကိုရမယ်တဲ့အဲရပါပြီရပါပြီနေပါလို့ဆလုံးတွေကလည်းဝိုင်းတောင်းပန်တာတဲ့အဲ့ဒါဇလန်းကျုံးဆရာတော်ကအဲ့ဒီမှာနေမယ်လို့စိတ်ဆုံးဖြတ်လိုက်ပြီးတော့ကဲဒါဆိုရင်လည်းအဲ့ဒီအင်္ဂလိပ်သေးသေးလေးကျောင်းလေးတစ်ခုမြန်မြန်ဆောင်းလိုက်ပြီးရင်ဆရာတော်ကိုလာပင်းလေဆိုမှာခဲ့ပြီးတော့တရားပွဲကြီးလာဟောဗိတ်တူဟိုဘက်ကပလောတို့ဗိဒ္ဓကြီးတရားတွေတွားဟောချက်ချင်းပဲဆောက်လိုက်တာနှစ်လဝဲလောက်ပဲဆောက်လိုက်တယ်ကျောင်းတစ်ကျောင်းဖြစ်လာဖြစ်လာပြီးသူတို့ကလာပင်းတယ်အဲ့ဒီမှာ
ตะเถนต้องหนีถ่ายเนี่ยด้วยจองดีพุ่งนี้กูสะลုံพุ่งนี้หลูขอบาเดสะลုံยัวมาหนีတော့บาพุ่งนี้ผิดตัวแหละเบิกบกโกเนี่ยเฮ้เมนูสะลုံพุ่งนี้တော့ไม่ขอมาเนี่ยกว่าเด้สะลုံพุ่งนี้สุดแล้วย้ายเนี่ยเด้อะล่ะสะลုံเสียတော့ไม่เข้าป่าวเด้อะล่ะเสียတော့สะลုံเด้ไปดูเนี่ยတော့ขอจิมโลขอนี่ล่ะเวอย่าบาเลยแจ้ตูไปขอจ้าเนาะตางก็จะลั้นจ้วงยောက်ตัวเด้ตะบอเลย အဲ့နဲ့ဂျလန်ကျုံမှာနေတိုင်းပြီးတော့ဒီဆရာတို့ဟာအလကားမလေးပါဘူးငါဒီဒီစလုံးရွာလေးကနေအများအကျိုးရှိအောင်လုပ်မယ်မြတ်စွာဘုရားရဲ့တရားဓမ္မလေးစာပေဒီเนาะထပ်ထပ်ပြီးတိုးတိုးပြီးလေ့လာတယ်ညမုန်တိုင်းနေတိုက်လေပဲမိုးတွေရွာလေပဲတရားဟောကျင့်နေရတာပါပဲစလုံးရွာမှာဘယ်သူမှမရှိဘူးကြောင်းတစ်ကြောင်းထဲမှာเนาะဖျောင်းတိုင်လေးတွေသုံးတိုင်လေးတိုင်ထွန်ပြီးတော့ เนาะบามาไม่ရှိတယ်ပြိဿတ်တွေကိုអော်ပြီးပြိဿတ်ရေတရားဟောကျင့်နေရတာညဆက်နိုင်တနာကြီးပြိဿတ်ကြီးဆိုလိုက်ပါအောင်ဟုတ်ရဲ့လားမှန်ရဲ့လားအာညတိုင်းညကျင့်ရတာပြိဿတ်အဲ့လိုစာပေလေးလာကျင့်ကြံကျုပ်ကိုအားထုတ်ပြီးတော့မြန်မာနိုင်ငံလှဲ့လေလို့ပြိဿတ်ရေတရားပွဲတွေခေါ်လိုက်တာတရင်ကျုပ်တွေကစခေါ်တာဒီနေ့ထီအောင်ဆလုံးရွာမှာနှစ်ညပဲပြန်ကျင်းရသေးတယ်အာဆလုံးတွေကအကုန်လုံးမျောကုန်
ကျွန်တော်တို့ကဘာလို့ဆိုရင်ဒီမှာငါးယောက်လောက်ရှိစလုံးမာလေးတွေစလုံးကြီးလေးတွေတည်တည်လေးတွေပေါ့အဲသူတို့ကခကြီးကြွမယ်ဆိုတော့စလုံးကလေးတွေကဘာလာပြောလဲလက်လာဆွဲသူတို့ကလက်လာဆွဲတာလဲသူတို့ဆွဲလိုက်ပြီဆိုရင်လက်တွေကညှိုးနေနေတယ်ပြိတ္တာခရင်တွေခွာတာဆက်တီတူတာညှိုးနေနေတာအဲဒီညှိုးနေနေတာလေးတွေကိုပဲဒီဘုန်းကြီးကရေမွေးမှတ်ပြီးတော့ပဲပြိတ္တာကြီးမွေးနေရတာပဲ เออเสียတော့เนี่ยตะคาตะคาตั้วเลยเนี่ยเปี้ยมาล่ะတော့ဘူးတဲ့สลงกลีเนี่ยนี่ตะคาตะคาตั้วเนี่ยอาจารย์ကြီးပဲတဲ့นี่เมียนๆเปลี่ยนล่ะแค่สลงกลีเนี่ยดีไดมาไล่เอๆเสียတော့เปลี่ยนล่ะแก่มั้ยตะจันจ่าเห็นล่ะแก่มั้ยตะจันจ่ามาပဲอะล่ะบ้าโตตะมี้โตกระดงๆบีติงงานนี่วุฒาบ่รู้เสียတော့เนี่ยบะลောက်หลู่ดีเลยตัวตรุว่าบะนะละดิบานี่ไม่ติดหลู่เล็ดดิเล็ดดิถองป่ะเสียတော့บะลောက်หลู่ดีเลยเนี่ยตะลောက်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ကဲတရားလေးစမရအောင်ပဲပြိတ္တရင်နော်စလုံးရာရောင်းလေးလဲတော်ပြီပေါ့ဒါလို့ဆိုရင်တရားကောင်းစဉ်လေးကပြင်တန်းလင်လှနိဗ္ဗာန်ရာပြောကြည့်လိုက်ပါပြင်တန်းလင်ပါမှတ်မိအောင်ဆိုကြည့်လိုက်ပါပြင်တန်းလင်ပါတို့လူလောကကြီးမှာမင်္ဂလာဆိုတာမလိုဘူးလားမင်္ဂလာရှိရင်လှတယ်မင်္ဂလာရှိရင်ကြက်တရေရှိဟုတ်လားပြိတ္တာမင်္ဂလာဖြစ်ဖို့ရာလဲပဲအလှတရားလိုတယ်ဘာတရားလိုလဲဆိုကြပါစို့တရားပွဲဖြစ်မြောက်အောင်ဆိုတို့ပြိတ္တဒီနှစ်ရက်သုံးရက်တရားစမန္တတ္တိမဆောက်ရဘူးလားပန်းဒီမာရီဟာပဂါတပြိတ္တကြီးအပေါ်ရန်လေးတွေလှအောင်ဆိုပြီးမပြင်ရဘူးလားပြင်ရဆင်ရတယ်ပြင်တယ်ဆင်တယ်ဆိုတာဘာဖြစ်ချင်လို့လဲလှချင်လို့လှချင်တော့ပြိတ္တကြီးမပြင်ရမဆင်ရဘူးလားပြင်တော့ဆင်တော့လှမသွားဘူးလားလာသွားတော့မင်္ဂလာမရှိဘူးလားမင်္ဂလာဖြစ်ရင်ကောင်းကျိုးတွေမရဘူးလားကောင်းကျိုးတွေရတာပေါ့ဒါကြောင့်မလို့ပြိတ္တကြီးအလှတွေဆင်ရတာဟဲ့ဘာတွေဆင်ရတယ်အလှဆင်တယ်ဆိုတာမင်္ဂလာဖြစ်ချင်လို့ဘာဖြစ်ချင်လို့လဲအဲ့တော့လောကမှာပြိတ္တကြီးအလှပေါင်းစုံရှိပါတယ်နေ့မှာလည်းအလှရှိရင်ညမှာလည်းအလှမရှိဘူးလားနေ့တစ်ခုမှာတဲ့နေမင်းကြီးထွက်လာမှသာလေအဲ့ဒီနေ့ဟာလှပါတယ်နေမင်းကြီးမထွက်ဘူးဆိုရင်လှပါမလားညတခုမှလည်းလမင်းကြီးတာနေမှပဲလှတယ်လမင်းကြီးမတာဘူးဆိုရင်လှပါမလားအဲ့တော့နေတခုနဲ့ညတခုကိုအလှဆင်ထားတာဘသူကအလှဆင်ထားသလဲနေမင်းနဲ့လမင်းပြောကြည့်လိုက်ပါဦးဟုတ်ရဲ့လားပြိတ္တာအဲ့ဒီနေတွေလတွေမရှိဘူးဆိုရင်အဲ့ဒီနေတွေညတွေကလှပါမလားမလှဘူးဆိုရင်မင်္ဂလာဖြစ်ပါမလား
မင်္ဂလာမဖြစ်ရင်ကြက်တည်လည်းမရှိဘူးကြက်တည်ရင်မရှိရင်ကောင်းကျိုးလည်းရပါမလားမရဘူးအဲ့တော့နေတစ်ခုနဲ့ညတစ်ခုကိုအလှလေးဆင်ကြည့်လိုက်မယ်လိုက်ဆိုလားနေတစ်ခုကိုအလှဆင်ရောင်ကြီးတထောင်အလင်းဆောင်တောက်ပြောင်ထိန်လင်းရှင်နေမင်းညတစ်ခုကိုအလှဆင်ရှွန်းရှွန်းသာဝါဝါဝင်ကောင်းကင်ဘောကငွေလာမင်းနေ့တစ်ခုနဲ့ညတစ်ခုကိုပိဿာရင်နေမင်းကြီးနဲ့လမင်းကြီးကအလှဆင်မထားဘူးလားနေတွေကြက်နေမယ်မုန်တိုင်းတွေတိုက်နေမယ်မိုးတွေယွာနေမယ်ဆိုရင်အဲ့ဒီနေ့တစ်ခုကလှပါမလားကြက်တည်ရင်မင်္ဂလာကောရှိပါမလားညမှာလည်းပဲလမတာဘူးလမ်းငပုတ်တွေဖမ်းနေမယ်လာွယ်ညတွေဆိုရင်အဲ့ဒီညဟာလှပါမလားကြက်တည်ရင်မင်္ဂလာကောရှိပါမလားနေ့တစ်ခုညတစ်ခုလှဖို့ရန်အတွက်နေမင်းရဲ့ရောင်ကြီးတွေလမင်းရဲ့အလင်းရောင်ကြီးတွေမလိုဘူးလားအေးဒါကြောင့်ဒီဝါတပတိအဋ္ဌိသောရတ္တိမဟာပါတိစန္ဒီမာတဏ္ဍတော်ခရိယောတပတိဇာယိတပတိပြမနောဘေကဝေပိဒါလေးပါဟိုจิตာจิตံမိတော်အဋ္ဌိသောရောင်ကြီးတထောင်လင်းဆောင်တဲ့တောက်ပြောင်ထိန်လင်းအဋ္ဌိသမိတဲ့ရှင်နေမင်းကြီးသည်ဒီဝါအလင်းရရနေကနိုင်တာလင်တပတိလောကရအလေကုံမြင့်ကြွယ်၍ရောင်ကြီးရှွန်းရှွန်းထွန်လင်းတောက်ပါပါပြီ။စန္ဒီမာမြင်ကြရသူတတဝါသူတို့ကြည်သာရှင်းပြနှစ်တကြသည်ဖြင့်ကဗာတန်စာထိမ့်ထိမ့်ပြသည့်ရောင်ဝါပါဝင်းတဲ့ကောင်းကင်ဘောကဖို့ငွေလာမင်းကြီးသည်ရာတိန်အမောင်ကြရညာကနိုင်တာလင်အဘာဒီအယောင်ရှွန်ရှွန်ထွန်လင်းတောက်ပါပါပြီ။ဇာယီအာရမဏလက္ခဏာနဝတိချာဇံဝင်စားကြတဲ့ယန္တာပုဂ္ဂိုလ်တွေကတော့ဇံဝင်စားမှသာလင်းပြမနောကာမရာဂသတိများစွာကိလေသာကုန်ဘေကွာစေကြောအကုန်မျောတဲ့အာတဝေါကင်းပြိုနေတဲ့ယန္တာပုဂ္ဂိုလ်တို့သည်ဇာယီအာရမဏလက္ခဏာနဝတိချာဇံဝင်စားမှသာလင်းတပတိလောကဓာအလဲဂုံမြင့်ကြွယ်၍တင့်တယ်လှပပါလေရလို့ကရီတိကောင်းစွာမသွေဟောကြတော်မူခဲ့ပါပြီတရီနေ့တစ်ခုနဲ့ညတစ်ခုပဲတည်းလှဖို့ရအတွက်နေမင်းလာမင်းနေမလိုဘူးလားကဲနေမင်းလာမင်းတောင်းနဲ့ထားခဲ့လိုက်လောကကြီးကိုလည်းပိဿကြီးလှဖို့မလိုဘူးလားလောကတစ်ခုလုံးမှာပိဿကြီးလူလောကနတ်လောကဗြဟ္မာလောကလောကသုံးပါးမရှိဘူးလားလောကသုံးပါးလုံးလည်းလှဖို့မလိုဘူးလားလောကသုံးပါးမှာအလှတွေဆင်ထားတာရှိတယ်တဲ့အဲ့ဒီအလှဆင်ထားတာတွေကတော့တခြားမဟုတ်ပါဘူးမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဓာတ်တော်မွေတော်စေတီတော်တွေဘာတွေလဲပိဿဘုသူ့ရဲ့ဓာတ်တော်မွေတော်တွေလဲမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်စေတီတော်စင်တုတော်ပထိုးတော်လေးတွေကအလှပဆုံးဖြစ်မနေဘူးလားအလှပဆုံးအတတ်ပဲဆုံးအတင့်တဲဆုံးအကြီးညိုဆုံးတရားတွေဖြစ်မနေဘူးလားဒါကြောင့်လောကဓာတ်တစ်ခုလုံးကိုအလှဆင်ထားတာကတော့ဓာတ်တော်မွေတော်စေတီတော်တွေဘာတွေလဲပရိသတ်ဆိုလိုက်ပါလောကဓာတ်တခွင်အလှဆင်ဓာတ်တော်မွေတော်စေတီတော်လောကဓာတ်တခွင်ကဗာမြေတခွင်အလှဆင်ဓာတ်တော်မွေတော်စေတီတော်ဆိုကြည့်ပါဦးလောကဓာတ်တခွင်အလှဆင်စေတီတော်ကဗာမြေတခွင်ကဘာမြေကြီးကိုပိဿကြီးရှင်းဦးစွာအလှဆင်ကြည့်လိုက်ဘာလို့ကြည့်လိုက်မလဲလှအောင်ဆင်ပြီးတော့ကဘာမြေကြီးဘက်မှာလှနေတဲ့အလှတရားလေးတွေကိုတို့နှလုံးသားထဲထည့်မယ်ဘယ်ကိုထည့်မလဲပိဿလူလောကကြီးအရင်ကြည့်လိုက်ပါကဘာမြေကြီးဘက်မှာပိဿကြီးတိုက်တွေအိမ်တွေယာတွေဘလောက်ပဲတံပိုးတွေကြီးကြီးဘလောက်ပဲလှလှမြတ်စွာဘုရားရဲ့စီတီတော်လေးအလှကိုမှီပါမလားတို့မင်းကောင်းစီကြည့်ပါမှာလည်းပဲဟိုနားမှာ
ကျွမ်းအားအဝေးမှာစိတ်တိတော်တွေမရှိဘူးလားစိတ်တော်တွေပထိုးတော်လေးတွေဆင်းရဲတော်လေးတွေရာအင်မတန်မှမလှပဘူးလားအင်မတန်မှမတတ်ပေဘူးလားမကြည်ညိုဘူးလားကြည်ညိုကြလဲကောင်းတယ်ရတဲ့ရွာတွေကအိမ်ဒီနဲ့တူရဲ့လားရတဲ့ရွာတွေကအိမ်ဒီဟာတိုက်အိမ်ပင်ဖြစ်လင်ကစားကိလေသာတွေမကုန်သေးဘူးကုန်ရလားပြိတာကိလေသာတွေရှိတော့အိမ်ဒီဟာလှရဲ့လားစီဒီတော်စင်းတို့တော်ပထိုးတော်ကြောင်းကံဖရားတွေနဲ့ရှင့်မယ်ဆိုရင်အိမ်ဒီဟာပရိသတ်ကြီးမပူလောင်ဘူးလားအေးရန်ကုန်မြို့မှာဆိုလဲပရိသတ်ကြီး6ထပ်တိုက်ကြီး9ထပ်တိုက်ကြီး escalator တို့ elevator တို့တက်လီကားတွေဆက်ကဆက်လီကားတွေပရိသတ်ကြီးမရှိဘူးလားငါကုန်တိုက်ကြီးတွေစူပါမားကတ်တွေဟိုက်ပါမားကတ်တွေဘလောက်ပဲကောင်းကောင်းဘလောက်ပဲတန်ဖိုးတွေကြီးကြီးတဲ့ရွှေတကုံစီတီရဲ့အနှကိုမှီပါမလားရွှေကုန်စီတော်လောက်တန်ဖိုးကိုရှိရလားတို့ရန်ကုန်တစ်မြို့လုံးမှာအလှဆုံးကဘယ်အရာလဲရွှေကုန်စီတော်တကဘာလုံးမှာတော့အလှဆုံးလို့ပြောလို့မရဘူးလားကိလေသာကင်းစင်နေတဲ့တို့မြတ်စွာဘုရားရဲ့ဟုတ်လားဓာတ်တော်မွေတော်တွေကိန်းအောင်ထားတဲ့စီတော်တွေပထိုးတော်တွေကကဘာမြည်ကြီးပေါ်မှာအလှဆုံးတွေပြိတတ်ကြီးဖြစ်မနေဘူးလားဒါကြောင့်ကဘာမြည်ကြီးပေါ်မှာအလှဆင်ထားတာကဓာတ်တော်မွေတော်စီဒီတော်တွေပေါ့မှန်လားပြိသမန္တလေးတမျိုးလုံးပဲမန္တလေးတမျိုးလုံးလည်းပဲမြို့ကြီးကလှတာပါပဲဒါပေမဲ့လို့မဟာမြတ်မုဏိဘုရားကိုမှီပါမလားမန္တလေးတမျိုးလုံးမဟာမြတ်မုဏိဘုရားဟာအသက်ပဲဆုံးအနာပါဆုံးပေါ့ဟုတ်လားပြိသမြမတပီလုံးလည်းလှတာပဲတပီလုံးလှတဲ့အလဟာဗကံဘုရားတွေကိုမှီပါမလားလဲဝင်ယောတံတညာညာပကံဘုရားပေါ့ပကံဘုရားတွေကြည်တိုင်းရင်ထဲမှာငိမ့်ချမ်းပြီးကြည်နူးစရာတွေဖြစ်မနေဘူးလားဗိဒ္ဓမျိုးလုံးလည်းလှတာပဲကုံမဏီတွေရောဘာတွေရောညာတွေရောပရိသတ်ကြီးစုံမနေဘူးလားတိန်တော်ကြီးစီတီမှီပါမလားဟုတ်ပါနာလီယရွှေတကုံစီတော်ကြီးမှီပါမလားအဲ့တော့ဗိမျိုးမှာအလှဆုံးကိုပြပါဆိုရင်တိန်တော်ကြီးစီတို့ကအလှဆုံးပေါ့မှန်ရဲ့လားပရိသတ်ဒါကတို့ကဘာလောကကြီးမှာလှနေတဲ့အလှတရားတွေရှမ်းပြည်မှာဆိုရင်လည်းဟောဘကထိုင်းမှာဆိုရင်လည်းမြဘုရားရှိတယ်အလှဆုံးပဲအကြည်ညိုဆုံးပဲအသက်ပဲဆုံးပဲတရုတ်ပြည်မှာဆိုလည်းပရိသတ်ကြီးဆွဲတော်မြတ်စီတီမရှိဘူးလားအလှပါဆုံးပါပဲဒါကကဘာမြည်ကြီးပေါ်မှာရှိတဲ့အလှတရားတာဝရိန္ဒာဆိုတဲ့နတ်ပြည်မှာလည်းပဲပရိသတ်ကြီးအလှတရားရှိတယ်တာဝရိန္ဒာနတ်ပြည်မှာဘာအလှတရားလဲဆိုရင်ສຸລາມະນີສີດີພາສີດີແລະປະລິດາດາວິນດານັດຍີມາສຸລາມະນີສີດີຫະບັນຫາສາພິດແລະສຸຍດໍໄຕຈາຖະພະຍາອະລອງຕໍ່ຖ່ວດວ່າແດ່ອະນໍມາຕ້ອງຍັງກ້ານມາຍະຍောက်ແດ່ອະຄາມາດໍພະມາຍີຫະປະລິດາຍີຕင်ງ້ານນີ້ລາມະລູບູລາຕင်ງ້ານນີ້ວິດດໍແມ່ສຸດໍຊີອູ້ສວາສັນນີ້ມາເປຍຢາບູລາສັນນີ້ເບີປີດໍງາດີແດ່ພະຍາພິດມາເອກັນມົກຂະໝັ້ນລິဆန္ဒော်ဒီဟာကောင်းကင်သို့ပြန်တက်ပါစေတည်းအတိတ်ထံပြီးတော့ဖခင်အလောင်းရဲ့ဆန္ဒော်ဒီကိုကောင်းကင်ကိုမမြောက်လိုက်ဘူးလားအဲ့ဒါတရားမင်းကယတနာရွှေကျုံတဲ့ဆန္ဒော်ဒီကိုခံပြီးယူလိုက်တယ်ယူပြီးတော့ဒါတို့မြတ်စွာဘုရားဖခင်ပြည့်မဲ့ပုဂ္ဂိုလ်ရဲ့ဆန္ဒော်ဒီတဲ့စီတီထိုက်တယ်ဘာထိုက်တယ်လဲပရိသတ်စီတီထိုက်တယ်ငါကိုးကွယ်လို့ရတယ်တာဝန်တာနတ်ပြည်အတွက်အလှတရားဖြစ်တယ်ဆိုယူသွားတာကျူသားပြီးတာဝန်သာနတ်ပြည်မှာပြိဿကြီးစီတီတည်ထားလိုက်တယ်။အဲ့ဒီစီတီကြီးကတော့စူလာမဏိစီတီ။ဘာစီတီလဲပြိဿ။တဝိဒတ်ကြီးတာဝန်သာနတ်ပြည်ရောက်ရင်တွေ့ပါလိမ့်မယ်။မတွေ့ချင်ဘူးလား။စူလာမဏိစီတီတော်များကြီးကိုဒုပိဿတွေမဖူးမြော်ချင်ဘူးလား။ဖူးမြော်ချင်ရင်တာဝန်သာနတ်ပြည်ကိုဒုပိဿတွေဒုပိဿတွေနဲ့ဆလုံးဘုံကြီးဘသူအရင်သွားကြမလဲ။တာဝန်သာနတ်ပြည်ကိုဘသူအရင်သွားကြမလဲ။ဆလုံးဘုံကြီးရင်သွားမှာလားတချို့သောယက်တီကတော့လူတွေကလဲတယ်မှန်လားပါဗျာတဲ့တာဝန်သာနတ်ပြည်ကိုရှင်ဘုရားပဲအရင်ကြွတော်မူပါဗျာရှင်ဘုရားအရင်ကြွတော်မူပါဗျာဆိုတော့တကယ်တော့ပရိယေနဲ့ကြွလိုက်တာအရှင်ဘုရားပဲအရင်ဆုံးပြန်တော်မူလိုက်ပါဗျာဒီသဘောပရိသတ်ရေတက်ရောက်မနေဘူးလားယခုလဲမင်းကောင်းစေးကပုံကိုင်းနဲ့ဆလုံးဘုံကြီးနဲ့တာဝန်သာကိုဘသူရင်သွားကြမလဲအမေတော်သေးတာပေါ့နော်သူကမှတက်တက်ညံ့ညာရှိသေးတယ်အဲ့တော့တာဝေဒာနတ်ပြည်ရောက်ရင်ပရိသတ်ကြီးအဲ့ဒီဆူလာမလီစီတော်မြတ်ကြီးကိုတို့တွေမဖူးရဘူးလားဖူးရပါလိမ့်မယ်တာဝေဒာနတ်ပြည်မှာတဲ့ဆူလာမလီစီတော်ရှိတဲ့အတွက်ကြောင့်တို့နောင်ပွင့်မဲ့မਿੱတရာဖျားဘာဖျားလဲပရိသတ်
Now we may meet the Yasule Payalanga, two dita, Nabjiga, two yen, Nadan, Nadami, Brida, Bang Chaya, Bido, Talama, the Jay, Dai Dai Boli, Tawida Nabigo, Labi, Payapure, Tamuri, the Brida, Jabure, Tawida Nabi, Labi Sulami, Say, Yajigo, Payapu, be Kudu, Judabo, Bari Judale, Tawida Machine, Ladiari, Gentema, Tedai Dabo, Perema, Tedai Dale. ကျင်းထဲမှာထည့်ပြီးကိုကိုကိုပြိတ္တကြီးလှအောင်လုပ်ရတယ်မတူဘူးလားဒါမူရီလည်းပဲစားရဲပြီးထဲမှာပြိတ္တကြီးတွေ့ရတယ်ပေါ့မြင်ရတယ်ကြားရတယ်ပေါ့ဒါကဒါဝိနာမှာရှိနေတဲ့အလှတရားနောက်တစ်ခါဗြဟ္မာပြီမှာလည်းပဲအလှတရားရှိတယ်ပြိတ္တကြီးဘယ်မှာလည်းပဲရှိတယ်လဲဗြဟ္မာပြီမှာရှိတဲ့အလှတရားတော့တခြားမဟုတ်ပါဘူးဒုဒ္ဒစီတီတဲ့ဘာစီတီလဲ သောဒ္ဒစီတီဆိုတာဘုရားစာပြည့်တယ်ဆိုဆောရုံကစံတော်ကိုပယ်ပြတ်ပြီးမြတ်စွာဘုရားအလောင်းတိတ်တထမင်းသားကသင်္ကန်းတွေမဝေဘူးလားဝေတော်မင်းသားဝေမင်းသားအဝတ်တွေပစိုးတွေကိုပြိတ္တကြီးအကုန်လုံးမချွတ်လိုက်ရဘူးလားအဲ့ဒီအဝတ်ပစိုးတွေကိုဆောရုံကသင်္ကန်းလာလူတယ်ဗြဟ္မာကြီးကအကုန်လုံးယူသွားတယ်ယူပြီးဒါဘုရားလောင်းရဲ့အဝတ်ပစိုးတွေတဲ့ငါတို့ဗြဟ္မာပြီမှာလည်းပဲစီတီတင်မယ်ဆိုပြီး
ဒုသစီတီဘာစီတီလဲပြိဒါဒုသစီတီပါဗျာဓမ္မပြီမှာလဲအဲ့ဒီစီတီမရှိဘူးလားအဲ့တော့လူလောကနတ်လောကဓမ္မလောကလောကသုံးပါလုံးကြည့်လိုက်ပါလောကသုံးပါလုံးမှာအလှတရားတွေမရှိဘူးလားအလှတရားတွေကိုစီကိုငါပဲဖြစ်မနေဘူးလားအဲ့ဒီအလှတရားတွေကဘာတွေလဲမြတ်စွာဘုရားရဲ့ဓာတ်တော်၊မွေတော်၊စီတီတော်၊စင်တုတော်တွေပေါ့ဘာတွေလဲပရိသတ်ကြီးတသေးဝတိစိနာယံဝတ်သုံးတရာအာယာကတိထေဤမိလင်္ကတံဧဝဤမသကုမတောဓာတုယံသုသက္ကတံတက္ကတသက္ကတိဟိတာရဝေါနှလုံးပြောပြောင်းတဲ့ဓာနာပိဋ္ဌဗောင်သူတော်ကောင်းတော်အယံဝတ်သုံးတရာနဲ့သိမ့်လေးတောင်းအတုရှိတဲ့ဤမာပရိလို့ခေါ်တဲ့မြေကြီးတည်တသေးဝတိစိနာတို့ဘုရားမြတ်စွာဘိစေကဗုဒ္ဓအရိယာများယန္တာများတို့ယေဓာတော်မွေတော်တွေကိုဓာပနာဓာတဲ့စီရီတော်စိနုတော်ပထိုးတော်စီရီတော်စိနုတော်ပထိုးတော်မြတ်တည်းရဲ့တကိုတေသောအနုဘောတော်တို့ကြောင့်သာလင်အလင်္ကတသောဘနာဝဒကျက်တည်းရှိ၍လွန်စွာမှာတင့်တယ်လှပပါပြီစွာတကံအယံမေဤနသိလေးသောဝတ္ထုရှိတဲ့အိမာဝရီလို့ခေါ်တဲ့မြေကြီးသည်အာယကတိတေဤတို့ဘုရားမြတ်စွာဘိစေကဗုဒ္ဓရိယာများတို့ရဲ့ဓာတော်မွေတော်တွေကိုဌာပနာထားတဲ့အထွတ်အမြတ်ပူဇော်ခြင်းတည်းနဲ့တကတာတကတေဤကောင်းစွာမသွေပူဇော်အပ်ပါပြီတော်တည်အဲ့ဒီကဘာမြေကြီးပေါ်မှာရှိနေတဲ့ပိဋကကြီးအင်မတန်မှလှပတင့်တယ်တပ်ပယ်နေတဲ့ဖယားမြတ်စွာဘိသိကဗုဒ္ဓရည်ရဲ့ဓာတ်တော်မွေတော်စီရီတော်စိတုတော်လေးတွေကိုတို့တွေရှိမခိုးကြဘူးလားမကြည်ညိုကြဘူးလားရှိခိုးကြည်ညိုပူဇော်ပြီးတော့အဲ့ဒီလှနေတဲ့တပ်ပယ်နေတဲ့အလှတရားလေးတွေတို့နှလုံးသားထဲမထည့်လိုက်ဘူးလားအဲ့ဒီတော့တို့ပိဋကကြီးကဘာမြေကြီးပေါ်မှာရှိနေတဲ့အလှတရားလေးတွေကိုတို့ကနှလုံးသားထဲရောက်အောင်ထည့်တယ်ပဲရအောင်ထဲ့တယ်လေတဏှာပြင်းပြောရင်ယူတတ်အောင်ယူမနေဘူးလားမယူတတ်တဲ့ပုံစံတွေလည်းမရှိဘူးလားဓာတ်တော်စီရီတော်မွေတော်တွေကိုစင်တို့တော်ပထိုးတော်တွေကိုကြော်သွားတဲ့ပုံစံတွေလည်းမရှိဘူးလားမိစ္ဆာဒိဋ္ဌိပုံစံတွေကတော့ဟုတ်ဘိမှာရှိတဲ့တိန်တော်ကြီးစီရီတော်ဘလောက်ပဲကြီးညူစရာကောင်းကောင်းရှိခိုးပါမလားဖရားတော်ဆဲမသွားဘူးလားအလကားပါကွာဘာဖြစ်တယ်ညာဖြစ်တယ်ပိဿကြီးပြောမသွားဘူးလားအဲ့ဒါကဘာလောကမှာရှိတဲ့အလှတရားတွေကိုသူတို့ယင်တဲ့မထဲတတ်တာမှန်လားပရိသတ်ကြီးယတနာမမသိတာပေါ့ဘာမသိတာလဲဘုရားတရားတန်ခါဆိုတဲ့ယတနာကိုယတနာမမသိတော့ဘသူပဲဒုက္ခရောက်မလဲသူတို့ပဲဒုက္ခရောက်မှာပေါ့မိစ္ဆာဒိဋ္ဌိယူတဲ့ပုဂ္ဂိုလ်တွေမရှိဘူးလားမိစ္ဆာဒိဋ္ဌိယူတဲ့ပုဂ္ဂိုလ်ဆိုတာပရိသတ်ကြီးအတဲ့ပြောရင်တော့ခရိယံဝါဒယူတဲ့ပုဂ္ဂိုလ်တွေပါပဲအစ္စလံဝါဒယူတဲ့ပုဂ္ဂိုလ်တွေပါပဲဒီပုဂ္ဂိုလ်တွေကမိစ္ဆာဒိဋ္ဌိတွေပေါ့ဘာတွေလဲပရိသတ်ကြီးမိစ္ဆာဒိဋ္ဌိဆိုတာအယူမားတွေတဲ့ဗာမားတွေလဲသူတို့ယူတဲ့အယူကနိဗ္ဗာန်ရနိုင်ပါမလားဘာမှနိဗ္ဗာန်မရနိုင်ဖယားကကိုပဲမမှန်ခဲ့သူတို့ကိုးကွယ်တဲ့ဖယားဟာဖယားအစ်စ်မှာမဟုတ်ဟုတ်ရဲ့လားပရိသတ်
ဘုရားရှင်မဟုတ်ဘူးတဲ့ဟိုဘက်ကခရိယံကဘာကိုကိုွယ်တယ်လဲလောဘကအတိုင်းကိုမကိုကိုွယ်ဘူးလားလောဘကတိုင်းမှာပေသွားတဲ့ပုံကိုယ်ကိုသူတို့ဖျားဆိုပြီးလက်ဘင်းမှာတော့ဆွဲမထားဘူးလားလောဘကတိုင်းကြီးလက်ဘင်းဆွဲတာကြက်ပရင်မင်္ဂလာကိုမရှိပါဘူးရှိရလားပရိသတ်ဒါပေမဲ့လို့သူတို့ကတော့အမုံအမြတ်ကိုပဲထားပြီးမကိုကိုွယ်ဘူးလားဖျားမှမဟုတ်တာပဲဖျားဆိုတော့သူတို့ဘာတတ်လို့သိပါမလားလောဘကတိုင်းမှာဓာတ်နဲ့အခုတ်ပြီးပရိသတ်ကြီးသိသွားတာအသိဆိုးနဲ့သိမသွားဘူးလားဥပိ္ပစေတကကံနဲ့သိတဲ့ပုံကိုယ်ကဖျားဟုတ်ပါဦးမလားတို့ဂေါရမမြတ်စွာဘုရားဒီဝရကအမျိုးမျိုးလိုက်တတ်တာပဲဖះဆိုတော့သိရလားဖះဆိုတော့သူတို့ဘာရဲ့လုံလပယောကနဲ့ပဲတော့မှမသိပါဘူးမှန်လားပရိသတ်အဲ့တော့သူတို့တွေကိုးကွယ်တာဖះဟုတ်ရလားဟုတ်ပါဘူးဟိုဘက်ကအစ္စလာမ်ကလည်းသူတို့တွေကိုးကွယ်တာဖះမဟုတ်ဘူးပရိသတ်ရေပောက်ကွေရ60လောက်ပြီးကိုးကွယ်နေကြတာနိဗ္ဗာန်ရသွားတဲ့ပုဂ္ဂိုလ်လည်းတယောက်မှမရှိဘူးတို့ဂေါရမမြတ်စွာဘုရားကတော့ဖះရှိဖះမှန်ဒီကဘာမှာ၄စုမြောက်ပွင့်ရမယ်ဖះဘယ်နှစုမြောက်ပွင့်ရမှာလဲ၅စုမြောက်ပွင့်ရမယ်ဘုရားလည်းမရှိဘူးလားမရှိပါဘူးဒီကဘာမှာဘုရား၅စုလို့ပိဋကရေအတိအကျပဲဗျာဒိန်းနဲ့မလာခဲ့ဘူးလားမရှိပါဘူးကာကုတန္တကောဏာကမနာကတ္တပဂေါတမမိတ္တရာလို့တို့တွေကအတိတ်တုန်းကဘုရားတွေလည်းပဲအတိအကျကိုပဲရှိခဲ့အနာဂတ်မှာပွင့်ခဲ့တဲ့ဘုရားတွေလည်းမရှိဘူးလားမရှိပါဘူးအတိအကျရှိတဲ့ရင့်မှာနှုမာ900ရင့်မှာတစ်ကြိမ်နောင်လာနော်7000ဖျားပေါင်းလို့လည်းပဲဖျားဒိတ်တွေမရှိဘူးလားမိတ္တရာဖျားပြီးရင်လည်းပရိသတ်ကြီးနောက်ပွင့်မဲ့ဖျားဆယ်စုကတန်းစီလို့သူ့ဟာနဲ့သူပရိသတ်ကြီးမရှိဘူးလားတို့တွေကတော့ဖျားစစ်ဖျားမှယရဏ3ပါးတွေရှိတယ်ဒါကြောင့်မို့လို့ပရိသတ်ကြီးနီးတွေလမ်းတွေမှန်တာပေါ့မှန်ရလားပရိသတ်အဲ့ဒီတော့ယရဏကိုယရဏမှမသိဘူးဆိုရင်တကယ်တမ်းတခွက်ရောက်တာဘသူရောက်တယ်လဲသူတို့ပဲရောက်တာမှန်လားပရိသတ်ဥမာပေးရရင်တော့ပရိသတ်ကြီးကြက်မကြီးတကောင်ဟာတဲ့ရွှေတွေငွေတွေကြောက်တံပရမများတွေကိုသူယရဏလို့ထင်ရဲ့လားစားစရာဇကွဲစီလေးဆန်းစီလေးတို့ဘာလို့ထင်တော့ယရဏလို့ပဲထင်တာတရင်ကလေးကောက်ပြီးစားရတာလေးကိုသူဘာလို့ထင်တော့ယရဏလို့ထင်တာစိတ်တို့ကောင်လေးတွေပိုးကောင်သေးသေးလေးတွေကိုယရဏလို့မထင်ဘူးလားကြက်မကြီးတကောင်ဟာတနေ့တော့ခါမှာအလိုက်ပုံမှာတဲ့သူအစာရီရှာတာဗဒမြာကြီးတလုံးသွားတွေ့ဘာကြီးသွားတွေ့ဗဒမြာကြီးတလုံးကဗဒမြာကြီးရပရိသတ်ကြီးအယောင်တွေအရည်တွေနဲ့ဝင်းလဲပြီးတော့တောက်ပြောင်နေတဲ့ဗဒမြာကြီးသွားတွေ့တော့ကျက်မကြီးကနှုတ်သေးနဲ့ကောက်ကနေစိတ်ကြည့်လိုက်တာမာတဲ့သဘောလေးပရိသတ်ကြီးတွေ့မသွားရဘူးလားပြီးတော့မာလိုက်တာတဲ့ဒါစားစရာမဟုတ်ဘူးသွားဆိုသူ့ရဲ့လက်ကလေးချီတော်လေးနဲ့ဟိုဘက်ကိုဖယ်ပြီးလွတ်လိုက်တယ်ရှေ့ဆက်ပြီးရှာသွားတယ်ပိုးကောင်လေးတွေဗာလေးတွေပဲ तू ကယရဏမှန်ပြီးထိုးပြီးစားမသွားဘူးလားယရဏကိုယရဏမှန်သိရလားလူတယောက်ကယရဏကိုပရိသတ်ကြီးကောက်ပြလိုက်တယ်ဟာဒါဗာကြီးဗာလေးတေချာပုတ်တိုက်ကြည့်လိုက်တော့ဗရမဏမှန်သိမသွားဘူးလားမြို့တက်ပြီးသွားရောက်နေသိမ်းပေါင်းထောင်ထဲချီပြီးရတယ်ချမ်းသာမသွားဘူးလားယရဏကိုယရဏမှန်သိတဲ့ပုဂ္ဂိုလ်သည်ချမ်းသာပါတယ်ကြက်ကြက်မကြီးတကောင်ကတော့သိရလားထို့တူပါပဲလောကမှာယရဏကိုယရဏမှမသိတဲ့ပုဂ္ဂိုလ်ကြီးလည်းအများကြီးမရှိဘူးလားဒုပရိသတ်ကတော့ယရဏကိုယရဏမှသိလို့ဒီနေ့တော့တရားဓမ္မတွေပိဋကရေးနာမနေဘူးလားဒါကြောင့်ဖရာတရားတန်ခါယရဏ၃ပါးရဲ့ဂုံလေးကိုတို့ရဲ့ယင်ထဲမှာထည့်ရမယ်အဲ့ဒီအလှတရားတွေတို့ယင်ထဲရောက်ရင်တို့ယင်လေတို့ရဲ့နှလုံးသားတွေလည်းပိဋကရေးလှမသွားဘူးလားတိုက်ဆိုလိုက်ကဘာမြေတခွင်အလှစင်ဓာတ်တော်မွေတော်စေတီတော်ဆိုကြည့်လိုက်ပါရသွားပြီလားပရိသတ်အဲ့ကဘာမြေယူအောင်မှာလှနေတဲ့ဓာတ်တော်မွေတော်စေတီတော်စင်တုတော်ပထိုးတော်တွေရဲ့အလှတရားတွေကိုဒုပရိသတ်ကဘုရားကဘာသာချားတွေလို့မိစ္ဆာဒိဋ္ဌိလို့ကြော်သွားမှာလားတို့ကရအောင်ယူမှာလားနှလုံးသားတွေကိုဘာလို့ရမလဲရောက်အောင်ထည့်ရမှာဟုတ်လားပရိသတ်ကြော်သွားရင်ကောင်းမှာမလားမကောင်းဘူးပရိသတ်ကြီးမကြော်သွားကြပါနဲ့မြတ်စွာဘုရားကတက်တော်ထင်ရှားမြတ်စွာဘုရားနဲ့ပရိနိဗ္ဗာန်ဝင်ဆံကြွသွားတယ်မြတ်စွာဘုရားအတူတူလို့သဘောထားရဘယ်လိုသဘောထားရမလဲအတူတူလို့သဘောထားရင်စိတ်ကလည်းတသားတည်းဖြစ်မသွားဘူးလားစိတ်ကတသားတည်းဖြစ်ရင်အကျိုးပေးရင်လည်းပရိသတ်ကြီးကောင်းကျိုးတွေတသားတည်းမပေးဘူးလားဒါကတို့ဒီခင်မှာเนาะစေတီတော်စင်တုတော်ပထိုးတော်တွေရှိတဲ့ခင်မလို့ဒီလိုပြောရဖျားမပွင့်တဲ့ခေတ်ကာလမှာဆိုရင်စေတီတော်တွေစင်တုတော်တွေရှိပါမလား
ရှိကိုးစီယံဩပရိဒတ်ရေရှိပါမလားအဲဓာတုစီတီဓမ္မစီတီအဝိဒစီတီပရိဘောဂစီတီလို့ခေါ်တဲ့စီတီ၄ပါးမရှိတဲ့ခေတ်ကာလတွေလည်းတို့မကြုံရဘူးလားအဲ့လိုခေတ်ကာလတွေမှာရှိကိုးစီယံကိုးကွယ်စီယံမျက်နှိုးစီယံရှိမလားမရှိဘူးတဲ့တို့ကဘုရားသာသနာနဲ့ကြုံလို့ယခုလိုစီတီတော်ဆင်းယူတော်တွေရှိခိုးရတာဒီလို level မှတ်ခဲ့မြတ်စွာဘုရားမပွင့်နဲ့မြတ်စွာဘုရားသာသနာမရှိတဲ့တခုသောကာလမှာတဲ့ဟိမဝန္တာတော်ကြီးထဲမှာပရိသတ်ကြီးယသိကြီးတစ်ပါးရှိဘာတစ်ပါးရှိတော့ယသိကြီးနာမည်ကနာရဒယသိကြီးဘယ်သူလဲလဲပရိသတ်ကြီးအသက်60ကျော်ပြီနာရဒယသိကြီးဟိမဝန္တာတော်ထဲမှာသိရွယ်မိုးတဲ့တဲချောင်းကလေးတစ်ခုစောက်ပြီးတော့တရားဘာဝနာတွေအားထုတ်လိုက်တာတဲ့ဇန်တမာပအဘိညာဉ်တွေရလာဘာတွေရလာတော့ဇန်တမာပအဘိညာဉ်တွေရလာပြီးတော့ဟိမဝန္တာတော်ထဲမှာဇန်ဒီပြန်ပြီးအနိနာမှာရှိတဲ့ကြေးပါလေးတွေစွမ်းခံကြွတာပေါ့ဇန်ဒီနဲ့ပြန်ပြီးစွမ်းခံကြွတော့လူတွေကပိဿကြီးမကြည်ညိုဘူးလားကြည်ညိုကြပြီးအားကြပြီးတော့နာရဒယသိယိုသဘောကြပြီးတော့ယသိတွေဝက်ပြီးတော့တပည့်ခန္ဓာတဲ့နာရဒယသိမှာနောက်နှစ်ပေါင်းများစွာကာလကြာတဲ့အခါမှာယသိပေါင်းတပည့်ပေါင်း1000ရလာတပည့်ပေါင်းပရိသတ်ရေဘယ်လောက်ရလာတော့တပည့်ရေအများကြီးဖြစ်မလာဘူးလားယသိတော်ယသိပေါင်းတပည့်ပေါင်း1000ကနေနာရဒဆိုတဲ့ရှင်ယသိကြီးကိုဟိမဝန္တာတော်ထဲမှာရှိနေတဲ့တော်ပန်တောင်ပန်ဒီခုပြီးတော့ဆရာကြီးအတွက်ဆရာကြီးအတွက်ဆိုပူဇော်ကြတယ်ဟိမဝန္တာတော်ထဲမှာရှိနေတဲ့တစ်တီတွေတစ်ဥတွေသူ့ခုတွေလည်းရှားပြီးဆင်ရည်စားဖို့တောက်ဖို့အတွက်ဆိုပြီးတော့လေပရိသတ်ကြီးလှူကြတယ်တန်းကြတယ်နောက်ကခင်ဗျာမြေထဲမှာရှိနေတဲ့ရည်တွေလည်းယူပြီးတော့ရသိရည်အတွက်ချိုးဖို့ရည်တွေတောက်ဖို့ရည်တွေအတွက်ဆိုပရိသတ်ကြီးအမြဲမပြတ်ပူဇော်ကြတယ်ဘာလို့ကြတယ်လဲပရိသတ်ဆင်ရည်ကိုမပူဇော်ကြဘူးလားဆရာကအမြဲပြပူဇော်နေတော့နာရယသိကြီးကစဉ်းစားတယ်ငါမှာတပည့်ပေါင်း1000ရှိတယ်တပည့်ပေါင်း1000ကငါကအမြဲမပြသိရသိသိသိဟိုသိဖူရင်းနဲ့ငါကအမြဲပြပူဇော်ပြီးတော့နေကြတယ်ဟိမဝန္တာကင်းကမြေထဲမှာရှိနေတဲ့ရည်ရည်နဲ့ပဲတောက်တော်ရည်ရည်ချိုးတော်ရည်နဲ့ငါကအမြဲမပြဆရာကြီးဆရာကြီးဆိုပြီးတော့ဝကြီးဝငယ်တွေဖြစ်ကြတယ်သူတို့မှာတော့ဆရာကိုးကွယ်ရာရှိတယ်ငါမှာတော့ကိုးကွယ်စရာဆရာမရှိဘူးသူ့မှာကိုးကွယ်စရာဆရာရှိရဲ့လားလောကကြီးမှာဆရာကင်းပြီးတော့နေရာချင်းဒီအမတ္တမှာဆင်းရဲဒုက္ခရောက်တယ်လောကကြီးမှာဆရာမရှိရင်လမ်းမလဲပဲရောက်နိုင်တယ်ဆရာမရှိဘူးဆိုရင်ပိဋကရေလမ်းမလဲပဲမရောက်နိုင်ဘူးလားဆရာမရှိရင်ကောင်းရဲ့လားအေးဒါကြောင့်မို့လို့ငါလဲပဲဆရာတယောက်တော့လိုချင်လိုက်တာဆိုပြီးတော့စံပြန်ပြီးတော့သူ့တဲ့တက်တဲ့သူ့တဲ့တော်တဲ့ဆရာလိုက်ရှာတာတဲ့ဆရာရှာမတွေ့ဘူးဆရာရှာတွေ့ရဲ့လားဘလို့မှဆရာရှာမတွေ့တော့အဲ့မဲ့သူစိတ်ဓာတ်ကြီးကြာပြီးစာဥ္စာပေတွေဖတ်တာစာဥ္စာပေတွေဖတ်ရင်းဖတ်ရင်းနဲ့ဆရာအဖြစ်နဲ့ကိုးကွယ်ရမယ်သဘောတရားလေးတစ်ခုတွားတွေ့တယ်အဲ့ဒီဆရာအဖြစ်ကိုးကွယ်ရမှာဘာလဲဆိုရင်ပရိသတ်ကြီးပဲပုံစီတီလေးပရိသတ်ကြီးဘာတယ်လဲပဲပုံစီတီဆိုတာပရိသတ်ကြီးမရှိဘူးလားတို့မြန်မာပြည်မှာဆန္ဒလရာသီထဲမှာမပါဘူးလားပါပါဘယ်လသဲပုံစီတော်ပွဲလဲတကူလလားတပေါင်းလလားဒီလပဲဟုတ်လားပရိသတ်တပေါင်းလသဲပုံစီတော်ပွဲမရှိဘူးလားပရိသတ်သဲပုံစီတော်မြတ်လေးပြုလုပ်ပြီးတော့ကိုးကွယ်မယ်ဆိုရင်အဲ့ဒါဆရာဖြစ်တယ်တဲ့ကုသိုလ်တွေလည်းပဲမရဘူးလားအဲ့ဒါရှင်းအောင်စာပေတွေကသူတွေ့တော့ဝမ်းသာသွားတယ်တပည့်ပေါင်း1000လည်းပြော့ပြတယ်ငါသဲပုံစီတော်မြတ်တင်မယ်ဆိုတော့တပည့်တွေရာလည်းပဲသူ့ဆရာကြီးအတွက်ကင်းကမြတ်ထေရသဲတွေယူပေးပါတယ်သဲတွေယူပေးပြီးတော့သူ့ရဲ့တိရမိုးတဲချောင်းလေးရဲ့ခေါင်းရင်းကကွင်းပြင်ကြီးပေါ့ကွင်းပြင်ထဲမှာပေါ့ပရိသတ်ကြီးသဲပုံစီတော်မြတ်တည်လိုက်ပါတယ်ဘာစီတီတည်လဲသဲပုံစီဆိုတာအကြီးမဟုတ်ပါဘူးပရိသတ်ကြီးတော့ခတ်သေးသေးပါပဲသဲပုံစီတော်မြတ်တယ်ပြီးတော့နာရဒဆိုတဲ့ယသိကြီးကသဲပုံစီတော်မြတ်ကိုသူ့ဆရာအဖြစ်မှတ်လိုက်တယ်။သူ့ရဲ့ဘာအဖြစ်မှတ်လိုက်တော့ဆရာပြင်မှတ်လာပြီးတော့နေ့စဉ်တိုင်းနဲ့နဲ့တိုင်းညနေတိုင်းနဲ့သဲပုံစီတော်မြတ်သဲပုံစီနာသွားပြီးရှိခိုးတယ်။ရှိခိုးပြီးတော့ဤမဝန္တာတော်ထဲမှာရှိနေတဲ့တောပန်းတောင်ပန်းတွေနဲ့အမြဲမပြပူဇော်တယ်။ယခုလိုပိဋကကြီးပန်းတွေနဲ့လည်းပဲသဲပုံစီတော်မြတ်ကိုမပူဇော်ဘူးလား။ဣမဝန္တာတော်ထဲမှာရှိနေတဲ့တိရွက်တွေတိတိတွေတေဥတွေတိဖို့တွေနဲ့လည်းပဲအမြဲမပြဆွမ်းတော်တွေတင်လူတယ်ဆွမ်းတော်တွေလည်းပဲပရိသတ်ကြီးမလူဘူးလား
ပင်ကမြေထဲမှာရှိနေတဲ့တောက်တော်ရည်တွေချိုးတော်ရည်တွေလည်းပဲယူပြီးတော့ဗိဒ္ဓရည်မြတ်စွာဘုရားကိုတောက်တော်ရည်တွေချိုးတော်ရည်တွေလည်းပဲတဲပုံစီတော်မြတ်လေးကိုလှူပါတယ်မလှူဘူးလားဗိဒ္ဓညာကမှာဆိုရင်လည်းဗိဒ္ဓရည်စီမီတိုင်းကြီးတွေလောပြီးတဲပုံစီတော်မြတ်ကိုအမွေးတိုင်းနေစီမီတိုင်းနေလည်းပဲပူဇော်တယ်မပူဇော်ဘူးလား တဲဘုံစီတော်မြတ်ကိုတတ်တော်ရှင်ရှာမြတ်စွာဘုရားသခင်ကိုရောမြတ်ရှိတကယ်တော့သူ့ရဲ့ဆရာအဖြစ်အာယုံပြုပြီးတော့နေ့စဉ်နဲ့နေ့တိုင်းပရိသတ်ရေရှိတယ်ရှိကိုးတယ်ပူလဲပူဇော်ပြီးတော့မနေဘူးလားဒါယံဗာဒနမတမိဝိဒါဇာတော်ကတင်စလိမ့်တမ္မူကဝိယသံဗုဒ္ဓံဝိဒိပုလိနာစီတိယံ အာနာရထမြည်တွင်တဲ့ရှင်ရည်သိကြည်ဒီငါရှင်ရည်သိဒီပုလိနာစီတိယံမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်၏ဘာတခုမှမပါတဲ့တဲဘုံစီတော်မြတ်ကိုတမ္မူကဝိယသံဗုဒ္ဓံတတ်တော်ထင်ရှားမြတ်စွာဘုရားသခင်ကိုရောမြတ်ရှိတော်မူတကဲ့သောစိတ်ထဲမှာထားပြီးတော့ဝိရာဇာတော်ဖြစ်သောဝမ်းမြောက်ခြင်းရှိသည်ပြည်ပေတာယံဗာဒံညဏ်၏တိုင်းနန္ဒတိုင်း ကတိစလိန်ချီရသောလက်အုပ်ရှိသည့်ဖြစ်၍နမသာမိတောပံတောင်ပံတော်ထဲမှာရှိနေတဲ့တိဥတိဖုတိရွက်တိသည်တွင်ကောင်းစွာမသွေးပူဇော်ခဲ့လေတော်တည်း။နာရရှင်ရည်တည်းဤအဘိဓာယေသူ့ရဲ့ဆရာဖြစ်တဲဘုံစီတော်မြတ်ကိုနေ့စဉ်နေ့တိုင်း နန္ဒတိုင်းညဏ်နေတိုင်းသိရွယ်တိဥတိဖုတောပန်းတောင်မနေနေပရိသတ်ရေမပူဇော်ဘူးလားရှိလဲရှိမကုန်ဘူးလားတဲဘုံစီတော်လေးကိုအာယုံပြုပြီးတော့ကဘာလောကကြီးမှာရှိတဲ့အလှတရားလေးကိုသူနှလုံးသားထဲမထည့်နိုင်ဘူးလားကုသိုလ်တွေနေ့စဉ်မရဘူးလားအာကုသိုလ်တွေရဗုဒ္ဓဟောတတိဘာဝနာတရားတွေလည်းပရိသတ်ရေဖြစ်မနေဘူးလား တဲဘုံစီတော်မြတ်ကိုဗုဒ္ဓဘုဒ္ဓဖျားပဲလို့အာယုံပြုတော့ဘာဝနာတရားကြီးလည်းမဖြစ်ဘူးလားကုသိုလ်ကောင်းမှုတွေအများကြီးရပြီတက်တန်းအတိုင်းနေလို့တည်သွားတဲ့အခါမှာဗြဟ္မာပြီရောက်သွားတယ်ဘယ်ရောက်သွားတယ်လဲပရိသတ်ဗြဟ္မာပြီရောက်တယ်ဗြဟ္မာပြီရနေပရိသတ်ကြီးတက်တန်းအသက်အတိုင်းနေပြီသူဘယ်ကြီးကျင်လည်ရတယ်လဲဆိုရင်လူပြီနတ်ပြီမှာပဲကျင်လည်ရ လူပြီရောက်တဲ့အခါမှာတဲ့ပရိသတ်ကြီးစัจ ज्य ဝရမီအဖြစ်ကအကျင့်300ဖြစ်ပါတယ်အကျင့်ဘယ်နေရာဖြစ်တော့တာမန်သူလိုငါလိုမင်းအဖြစ်ကတော့ရေတောင်မရေထွက်နိုင်ဘူးတဲ့တဲဘုံစီတော်မြတ်ရဲ့ကြီးညိုလာတဲ့အလှတရားလေးကိုသူ့နှလုံးသားထဲမှာဗုဒ္ဓနုဒတိဘာဝနာအဖြစ်ထည့်ခဲ့တဲ့ကုသိုလ်ကောင်းမှုလေပရိသတ်ကြီးအကျိုးမများဘူးလားစัจ ज्य ပြည့်ခဲ့တယ်တာဝိန္ဒာနတ်ပြည်မှာတကြာမင်းကြီးအဖြစ်ကအကျင့်ရှိရာဖြစ်ပါတယ်အကျင့်ဘယ်နေရာဖြစ်တယ်လဲလူပြည်နတ်ပြည်မှာလူမင်းနတ်မင်းအဖြစ်ပဲလူစည်းစိမ်နတ်စည်းစိမ်တွေခံစားပြီးတော့တဲ့အဲ့ဒီနာရထဆိုတဲ့ရှင်ယသိကြီးဟာတို့ဂေါရမမြတ်စွာဘုရားပွင့်တဲ့ကာလမှာတာဝုထိပြည်မှာတထေသာတက်ရောက်သွားဖြစ်သူ့နာမည်ကသူ့နာမည်ကပရိသတ်ကြီးပုလိနာထူပိယတဲ့ဘာတူတယ်လဲပရိသတ် ပူလိနာထူပိယဆိုတာအဲ့ဒါမြန်မာလိုပြောရင်တဲဘုံစီတီလို့အဓိပ္ပာယ်ရထူပိယဆိုတာစီတီပူလိနာဆိုတာသဲသဲစီတီပေါ့နာရထရှင်ရည်တည်ကြီးဘုရားတော်ကလုတ်ခဲ့တဲ့နာမည်လေးရမသွားဘူးလားပူလိနာထူပိယဆိုတဲ့သရိုသားလေးဖြစ်အသက်9နှစ်အရွယ်မှာရှင်သာရိပုတ္တရာထံကိုရင်လေးဝတ်ပြီးတရားအားထုတ်လိုက်တာယဟန္တာကိုရောမြတ်ကြီးဖြစ်သွားပါတယ်ဘာဖြစ်သွားတယ်လဲပရိသတ် ဒီနာဂာလေးကိုကြည့်မယ်ဆိုရင်နာရရှင်တေကြီးကကမ္ဘာလောကမှာမရှိတဲ့အလှတရားကိုသူရှိအောင်တော့မလုပ်လိုက်ဘူးလားတဲဘုံစီလေးမတည့်လိုက်ဘူးလားတည့်ပြီးတော့တဲဘုံစီလိုစီရောမြတ်ကိုပြိတ္တကြီးတတ်တော်ထင်ရှားမြတ်စွာဘုရားရှိတယ်လို့ပဲသူကအာယုံလေးယူပြီးသူ့ရှင်တဲကိုကုသိုလ်ကောင်းမှုအလှတရားတွေမထည့်လိုက်ဘူးလားအဲ့ဒါဓမ္မနဲ့လှအောင်လုပ်လိုက်တာဘာနဲ့လုပ်တာလဲပြိတ္တ အဲ့တော့သူ့နှလုံးသားလေးရဗုဒ္ဓနုဒတိဘာဝနာတွေကိန်းပြီးလှမသွားဘူးလားအဲ့တော့လူပြည်နတ်ပြည်မှာလူမင်းနတ်မင်းနေပဲမဖြစ်ရဘူးလားနောက်ဆုံးဘဝနိဗ္ဗာန်မရဘူးလားဒါကြောင့်ဒုပရိသတ်တွေကဘာလောကကြီးမှာအလှတရားတွေရှိတယ်နှလုံးသားတွေရောက်အောင်ထဲကြပါမှန်လားပရိသတ်ကြီးနှလုံးသားတွေရောက်အောင်ထဲတယ်ဆိုတာအဲ့ဒါပြင်လိုက်တာပေါ့ဘာလို့တာလဲပရိသတ်ပြင်လိုက်ရင်ဒုဘဝလေးလှမသွားဘူးလားပြင်တတ
ို့တွေဟာဘဝတန်ត្រာတစ်လျှောက်လုံးမှာမပြင်ခဲ့လို့ကျင်လည်နေကြတာအဖြစ်ဆိုးဒုက္ခဆိုးတွေရောက်မနေဘူးလားအဲ့ဒီတော့တို့တွေဟာဘဝကိုလည်းပဲပြင်ရမယ်ဘာကိုလည်းပဲပြင်ရမလဲဘဝကိုမပြင်ရင်ကောင်းပါမလားဘဝကိုပြင်ကျင်လို့ဆိုပြီးဒုဗိဒ္ဒတ်ဒီလွန်ခဲ့သော3လကစပြီးတရားပွဲလာပြီးပြင့်မထားဘူးလားဆလုံးဘုန်းကြီးကိုလာပြီးတရားပွဲပြင့်ထားတာ3လတောင်ရှိသွားခဲ့ပြီအဲ့ဒါဘာလို့ချင်လို့လဲလို့မေးရင်ဘဝကိုပြင်ကျင်လို့ပါပြောကြည့်လိုက်ပါပရိသတ်ဘာနဲ့ပြင်တာပါလဲဓမ္မနဲ့ပြင်ပါမိက္ကတ်ဒီပေါင်တာတွေနဲ့ပြင်တာဟုတ်ရဲ့လားဟုတ်ပါဘူးဘာနဲ့ပြင်လိုက်တာလဲဓမ္မနဲ့ပြင်ကြယခုတရားနာနေတယ်ဆိုတာလေဘဝကိုဓမ္မနဲ့ပြင်နေတာပေါ့ဘာနဲ့ပြင်နေတာလဲပရိသတ်ဓမ္မနဲ့ပြင်တော့တို့ဘဝလေးကလှမသွားဘူးလားကဲရှေ့ဆက်ဟောမယ်ပရိသတ်ကြီးနော်နေ့တစ်ခုရဲ့ညတစ်ခုရဲ့လောကကြီးတစ်ခုရဲ့သုံးခုအလှဆင်ပြီးသွားပြီဟုတ်လားပြိဿာနောက်တစ်ခုအလှဆင်မယ်တို့ရဲ့ခန္ဓာကိုယ်အပေါ်ခေါင်းပိုင်းလေးမရှိဘူးလားခေါင်းပိုင်းကလေးမှာပြိဿာကြီးလှခြင်းမျက်နှာကိုလှခြင်းပေါင်းဓာတ်တွေမိက်ကတ်တွေနဲ့အလှမပြင်ရဘူးလားမျက်ခုံးမွေးဆွဲတာနေနဲ့ဦးမဲခဲတွေပါရင်လည်းမဆွဲရဘူးလားအေးမျက်ခုံးလေးလည်းမလှခြင်းဘူးလားခေါင်းမှာလည်းပဲပြိဿာကြီးအနီစေးတွေအဖြူစေးတွေလည်းမဆိုးရဘူးလားအဲ့ဒါခေါင်းလေးကိုဗာဖြစ်ချင်လို့လဲတချို့သောတကာကြီးရေတကမာကြီးအသက်က50ကျော်သွားပြီပိဿာကြီးအဖြူတွေပေါက်လာဗာတွေပေါက်လာတယ်ဖြူတွေကသူတို့တွေကသူတို့ကိုအသက်ကြီးမှာလူသိမှာဆိုလို့ဆိုပြီးတော့ဆေးတွေမဆိုးဘူးလားဆိုးပါဗျာဗာဆေးတွေဆိုးတော့ဆမ်းပါဗျာနဲ့တဲ့ဆေးတွေမဆိုးဘူးလားဆိုးပါဗျာနဲ့တဲ့ဆေးတွေဆိုးအပေါ်ရန်ကတော့နဲ့လားအောင်နာလေးကတော့တခြားကြည့်ရင်မြင်မနေရဘူးလားအဲ့ဒါဗာဖြစ်ချင်လို့လဲလှကျင်လို့မိမိတို့ရဲ့ခေါင်းလေးကိုလှကျင်တော့အမျိုးမျိုးပြိဿရေမလုပ်ဘူးလားလုပ်ပေလုံညာတော်လည်းပဲအလှတွေပြင်တော်ညာတော်လည်းပဲတကယ်တမ်းကိုလှရဲ့လားဒီတလားဆိုပြီးတော့အောက်ကအဖြူတွေပြန်ထွက်တော့နောက်တလားပြန်ဆိုးရတာပဲလုပ်ပါဦးမိမရေဆိုးပါဦးနေ့လည်းကင်းကြောင်းလောက်မှာပြိဿရေစပင်တဲ့ဆေးတွေမဆိုးရဘူးလားတမီးရေဆိုးပါဦးတမီးလုပ်တဲ့ပုဂ္ဂိုလ်ကလည်းပဲနော်ဆိုးမပြရဘူးလားပြိဿရေအဲ့တော့မြတ်စွာဘုရားကဥကောင်းတခွင်ကိုလှခြင်းရင်တော့အဲ့ဒီလိုအလှတွေပြင်စရာမလိုဘူးအဲ့ဒီလိုပြင်မယ်ဆိုရင်တခဏပဲလှမယ်တဲ့ဘဝလုံးပြိဿကြီးလှပါမလားလှပါပါဘုရားဥကောင်းတခွင်လုံးဘဝတန်ត្រာတချောင်လုံးလှခြင်းရင်တော့လိုက်ဆိုလိုက်ပါဥကောင်းတခွင်အလှစင်ငါဣန္အနန္တမြတ်တရဏကြအောင်ဆိုပါနော်ဥကောင်းတခွင်အလစင်ငါဤအနန္တမြတ်တရဏဥကောင်းတခွင်အလစင်ခြင်းပြီဆိုရင်လှခြင်းပြီဆိုရင်တော့တဲ့ငါဤအနန္တအနန္တောအနန္တ၅ပါးခေါင်းထဲမှာထည့်ထားလိုက်ပါဘာကိုထည့်ထားရမလဲနန္တောနန္တ၅ပါးသိရဲ့လားဆိုကြည့်လိုက်ပါဗုဒ္ဓဂုဏောအနန္တောသံဃာကုဏောအနန္တောအနန္တောအနန္တာဘယ်ထဲမှာထည့်ရမလဲ။ကောင်းတဲ့ထည့်ရင်ဘဝတန်ត្រာတစ်ချောင်းလုံးလှမသွားဘူးလား။ဒါကြောင့်ငါဣအနန္တာမြတ်တရဏမြတ်တရဏဆိုတာတရဏဂုံ၃ပါးဘာဘယ်နှပါးလဲ။တရဏဂုံ၃ပါးကိုဘယ်ထဲထည့်ရမှာလဲ။တရဏဂုံသုံးပါးကပါတယ်လေဗုဒ္ဓံတရဏံကိစ္ဆာမိအနန္တောနန္ဒ၅ပါးနဲ့ဘာသုံးပါလဲတရဏဂုံသုံးပါးကိုဘယ်ထဲထည့်ရမှာလဲခေါင်းလေးကိုထည့်ထားမယ်ဆိုရင်တို့ဥကောင်းလေးရာဖြစ်လျာဘဝမှာဘာဖြစ်သွားမလဲလှသွားမယ်ဘဝတိုင်းမှာပြိဿရေမလှနိုင်ဘူးလားတရဏဂုံသုံးပါးကိုဒုပရိသတ်ကြီးပော့ပော့တန်တန်လေးမတွေးပါနဲ့တရဏဂုံသုံးပါးဟာဖျားတောင်ဖြစ်နိုင်ပါလေ။ဘာဖြစ်နိုင်တော့ပရိသတ်။ဖျားလည်းဖြစ်နိုင်တယ်၊နိဗ္ဗာန်လည်းပဲရနိုင်တယ်။အပယ်လည်းပဲလွတ်နိုင်တယ်။ဘယ်ဘေးကနေလွတ်နိုင်တော့။တရဏဂုံသုံးပါးတည်တဲ့ပုဂ္ဂိုလ်တွေကအပယ်မကြဘူး။အပယ်ကြပါမလားပရိသတ်။ဒုပရိသတ်တွေဒီခေတ်မှာတရဏဂုံသုံးပါးမခံယူကြဘူးလား။တို့မြတ်စွာဘုရားခေတ္တကတချို့သောပုဂ္ဂိုလ်တွေတဏ္ဍဂုံ၃ပါးမရလိုက်ဘူးတို့ရန်ကုန်မှာရွှေဒဂုံစေတီတော်တည်ထားတဲ့ရွှေဒဂုံဘုရားတကာပေါ့
တပုဒ္ဒာနဲ့ပန္လိကဘသူနဲ့ဘသူနဲ့လဲတပုဒ္ဒာနဲ့ပန္လိကဆိုတာကုံတယ်ညီနောင်ပေါ့အဲ့ခေတ္တကတော့အဲ့ရန်ကုန်ကဥက္ကလာပါတိုင်းလို့ခေါ်ဥက္ကလာပါတိုင်းဥက္ကလာဇနဘုတ်ကတပုဒ္ဒာနဲ့ပန္လိကဆိုတဲ့ကုံတယ်ညီနောင်တယောက်ကဟုတ်ဖျားပွင့်တဲ့မစ္စည်းမဒေတာကိုလှဲပေါင်း900နဲ့ကုံနေသွားရောက်နေဒါတွေသွားရောက်ကိုယ်လေးသွားရောက်တော့အဲ့ချိန်မှာမြတ်စွာဘုရားပွင့်ပြီး40နဲ့မှာ6ရက်မြောက်ဘုရားဖြစ်ပြီးတော့ဗနရဲ့မြောက်လဲဘုရားကလည်းတတ္တာဟာတဲ့40ခု49တော့တဏှာမှာ9ရက်ဆံတော်မူနေတယ်သူဇာတာသရေတမီးရဲ့နှုတ်ကနာဆွမ်း49လုတ်ကိုဖုံးပေးပြီးတော့40ဘယ်နှလုတ်လဲ49လုတ်ကိုပရိသတ်ရေဆွမ်းဖုံးပေးတယ်တရက်ကိုတစ်လုတ်ကြပေါ့အဲ့49လုတ်ဖုံးပေးပြီးတော့ဘာအာဟာရမှမဖုံးပေးတော့49ရဲ့လုံလုံမြတ်စွာဘုရားကနိဗ္ဗာန်ချမ်းသာကိုမခံစားဘူးလားဇာတိဝင်စားနေတယ်တမပတ်တွေဝင်စားနေတယ်ဖလားတမပတ်တွေဝင်စားနေတယ်ဝင်စားပြီးတော့ဒီတိုင်းနေတာ49ရဲ့မြောက်တော့လင်းလွန်းပင်ရင်းမှာစံနေတော်မူတယ်ဘယ်အပင်ရင်းမှာလဲမြတ်စွာဘုရား49ရဲ့တန်တိုင်းအာဟာရတွေမဖုံးပေး49ရဲ့ဆိုတော့သူဇာတာသတိသမီးရဲ့နှုတ်ကနာဆွမ်းရဲ့အာဟာရအရှင်ကလည်းကုန်မသွားဘူးလားတို့မြတ်စွာဘုရားမှာအာဟာရတွေမလိုဘူးလားအာဟာရတွေလိုသွားတာပေါ့အာဟာရတွေလိုနေတဲ့အချိန်တပုဒ္ဒာနဲ့ပါဠိကညီနောင်တို့ကလည်းမရှိမဒေတာကုံရောင်းသွားအဲ့ဒီမှာလမ်းမှာတငယ်ချင်းဖြစ်တဲ့ယုတ်ကဆိုးအတိတ်တုန်းကတငယ်ချင်းဖြစ်ခဲ့တပုဒ္ဒာနဲ့ပါဠိကညီနောင်တို့ကတငယ်ချင်းဖြစ်ခဲ့တဲ့ယုတ်ကဆိုးကနေတစ်ပင်ပေါ်ကဆင်းပြီးတားတယ်အသင်တို့ရှေ့မဆက်နဲ့ဟုတ်ဘာဖြစ်လို့လဲဆိုဟုတ်မှာလင်းလုံးမင်းမှာမြတ်စွာဘုရားအာဟာရတွေလိုနေတယ်တဲ့တပုဒ္ဒာနဲ့ပန္လိကညီတော်တို့ငါဟာမင်းတို့ရဲ့တငယ်ချင်းအတိတ်ဘဝတုန်းကယခုယုတ်ကဆိုးနာဖြစ်နေတာမင်းတို့ကောင်းကျိုးဖြစ်ချင်းမြတ်စွာဘုရားကိုမင်းတို့ရှိတာသွားလှူလိုက်ကြအာဟာရတွေလိုနေတယ်ဘာလိုနေတယ်လဲပရိသတ်အဲ့ဒီမဲ့စွမ်းနေချက်နေမယ်ဆိုရင်တဲ့ဆန္ဒနာကြီးကြော်သွားလိမ့်မယ်အချိန်လွန်သွားလိမ့်မယ်အဲ့တော့စွမ်းနေမတည်တော့ဘူးတဲ့သူတို့လမ်းမှာစားရအောင်အသင့်လုတ်လာတဲ့ပရိသတ်ကြီးကြွက်ကျင့်မှုန်လို့ခေါ်တယ်ပေါ့လေပရိသတ်ကြီးပြားဆုံမှုန်နေဗာမှုန်နေတယ်ပရိသတ်ပြားဆုံမှုန်နေဒီဘက်ကလူပြောရင်တော့သူကောင်းချင်းနဲ့ဟိုအုံးဆန်နဲ့လှုပ်ထားတဲ့ဗာခုံလဲပဲနိုဆန်းမှုန်နေလို့ဟာမျိုးနေမှာပေါ့အဲ့ဒီပြားဆုံမှုန်နေကိုမြတ်စွာဘုရားအာတပုဒ္ဒာနဲ့ပါဠိကညီတော်တို့ကသွားလှူလိုက်တယ်မလှူလိုက်ဘူးလားမြတ်စွာဘုရားကလည်းကြောက်တဲ့ပိတ်နဲ့အလူခံပြီးတော့အဲ့ဒီမှာအာဟာရတွေဖုံးပေးဖုံးပေးပြီးတော့မြတ်စွာဘုရားကညီတော်တို့ကိုတရားဟောတယ်တရဏဂုံလည်းပွေးလိုက်တယ်အဲ့ချိန်မှာဖျားပွင့်ပြီးတရားရှိလာပြီးတန်ခါမပေါ်သေးဘူးပေါ်ပြီလားပရိသတ်တရဏဂုံဘယ်နှပါးပဲရှိတယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဒွေဝါစိကတရဏဂုံနှစ်ပါးပေးလိုက်တယ်တပုဒ္ဒာနဲ့ပါဠိကညီနောင်တရဏဂုံဘယ်နှပါးတည်သွားလဲနှစ်ပါးတည်သွားပြီးဝမ်းမြောက်ဝမ်းသာနေပဲပရိသတ်ကြီးမြတ်စွာဘုရားတပည့်တော်တိုင်းကြည့်ရောက်ရင်တပည့်တော်ကိုးကွယ်စရာလေးအမွေလေးပေးပါဗျာတဲ့အမွေမတောင်းဘူးလားမြတ်စွာဘုရားကစံတော်ကိုတတ်ပြီးတော့ပရိသတ်ကြီးစံတော်တွေမပေးလိုက်ဘူးလားပြန်လာပြီးညီနောင်နူအဲ့ဒီရန်ကုန်မြို့ကဥက္ကလာပါတိုင်းဥက္ကလာပါမြို့မှာစီတီတီတာယခုထိအောင်ရှိပါတယ်ရွှေတကုံစီတီပေါ်ဘာစီတီလဲပရိသတ်အဲ့တော့ရွှေတကုံစီတီတော်တဲတဲ့တပုဒ္ဒာနဲ့ပါဠိကညီနောင်လူတရဏဂုံ၃ပါးရခဲ့သလားဘယ်နှပါးပဲရတယ်ဘာပါပါနောင်သူတို့ကမြတ်စွာဘုရားတာဝတိပြည်စီတုံအကြောင်းမှာနေဝါ20လောက်ရောက်တော့ဒုတိယအကြိမ်မြောက်ကုံရောင်းကုံဝယ်ဆက်သွားကြဆက်သွားကြတော့မြတ်စွာဘုရားတရားနာရပြီးတော့ညီဖြစ်တဲ့ပါဠိကကယဟန်ဝိလူယဟန်တာဖြစ်သွားအကူဖြစ်တဲ့တပုဒ္ဒါကတော့လူဘဝနဲ့ပဲတောတာပန်တည်သွားပါလေတဏှဂုံနှစ်ပါးလေးတည်ရတဲ့ကုသိုလ်ကောင်းမှုကြောင့်ပရိသတ်ကြီးမတ်ဖို့နိဗ္ဗာန်ရမသွားကြဘူးလားဒါကြောင့်တဏှဂုံ၃ပါးတဏှဂုံနှစ်ပါးပဲဖြစ်ဖြစ်တစ်ပါးပဲဖြစ်ဖြစ်တို့ပရိသတ်လျှော့ပြီးတော့မတွက်နဲ့မှန်လားပရိသတ်ဦးကောင်းထဲမှာမလုပ်ရမလဲအမြဲထားရမယ်လိုက်ဆိုလိုက်ဦးကောင်းတခွင်အလှစင်ငါ၏အနန္တမြတ်တရဏဆိုကြည့်လိုက်ပါရတရဏဂျလန်းကျိုးမှာရှိတဲ့ဆက်လုံးလူမျိုးတွေဖရာတရားတန်ခါဘာမှမသိဂျလန်းကျိုးဆရာတော်ရောက်သွားတော့သူတို့လေးတွေကိုတစအစဖရာတရားတန်ခါသိအောင်ဆိုပြီးရှစ်ခိုးခိုင်းဘာလို့ခိုင်းတယ်လဲပရိသတ်ဆက်လုံးတို့လာကြမွန်ကင်းတို့လာကြသူတို့ကိုဆက်လုံးတို့ခေါ်ရင်လည်းရိုင်းနေတဲ့မွန်ကင်းလို့ခေါ်ပြရမွန်ကင်းတို့လာကြဟိုမှာမြတ်စွာဘုရားရှစ်ခိုးရှစ်ခိုး
ဖယားရှိခိုးခိုင်းတာအစတုန်းကရှင်မခိုးဘူးဟမ်နဲ့ရှင်မခိုးဘူးတဲ့ဘာလို့ရှိခိုးရမှာလဲရှိခိုးပါရလေဒီတိုင်းမေးတာဖယားကိုရှိခိုးရင်ဆရာတော်ကိုရှိခိုးရင်ဘုန်းကြီးကိုရှိခိုးရင်မင်းတို့ကုသိုလ်ရတယ်လို့ပြောပေးတာပရိသတ်ကြီးဘာရတယ်ကုသိုလ်ဆိုတာစလုံးလူမျိုးတွေကသိပါမလားကုသိုလ်ဆိုတာဘာလဲမေးတာပေးတယ်ကုသိုလ်ဆိုတာကောင်းတာပေါ့ကွာလို့ကောင်းတယ်ဆိုတာဘာလဲဆက်မေးတယ်ကောင်းတယ်ဆိုတာအပြစ်ကင်းတာပေါ့ကွာအပြစ်ကင်းတယ်ဆိုတာလည်းဘာလဲရှေ့ဆက်ရှင်းလို့ကခက်သွားမခက်ဘူးလားပေးတာအဲ့ဒါနဲ့ပြောပြရတယ်စလုံးလို့မုန်ကင်းတို့ဖယားကိုရှေ့ကိုဆရာတော်ကိုရှေ့ကိုရင်မင်းတို့ကုသိုလ်ရတယ်ဆိုတာရှင်းပြမယ်မင်းတို့ပင်လေတဲ့ကိုကင်းမုံများမသွားဘူးလားသွားတယ်ပဇွန်နေပါလေသွားပြီးတော့မရှာဘူးလားရှာတယ်ငါမဖမ်းဘူးလားဖမ်းတယ်ဖျားရှိခိုးပြီးတော့ဥချပြီးသုံးကဥချပြီးသွားမယ်ဆိုရင်မင်းတို့အဲ့ဒါကင်းမုံတွေရမယ်ပဇွန်တွေရမယ်ကွာအဲ့ဒါကုသိုလ်ရတာပဲလို့ပြောပြလိုက်တယ်ပရိသတ်အဲ့ဒါသူတို့ကကင်းမုံတွေပဇွန်တွေလိုချင်တာပေါ့မလိုချင်ဘူးလားမလိုချင်ပါဘူးဖျားကိုရှိခိုးပြီးတော့ဆရာတော်ရှိခိုးပြီးကင်းမုံသွားများလားကံကောင်းချင်တော့အဲ့ဒီနေ့ကကင်းမုံ၃ဖမ်းလောက်ရလားစလုံးမတွေကဟော့ပြီးပြန်လာဆရာတော်တဲ့ဆရာတော်လည်းမို့ဆရာတော်တဲ့ငါတို့ဆရာတော်ကိုဆရာတော်ကိုရှစ်ခိုးသွားတာတဲ့ငါတို့ကင်းပုံ၃ပန်းရတယ်တဲ့နောက်လည်းငါတို့ရှစ်ခိုးမယ်သူတို့ကကင်းပုံရရင်ကောင်းကျိုးရတယ်လို့ထင်တာမရတယ်လို့ထင်တော့ကင်းပုံကိုရောင်းမယ်ရောင်းတဲ့အခါမှာပရိသတ်ကြီးပစံမရဘူးလားပစံရရင်ဝယ်မယ်စားခြင်းအားမစားရဘူးလားတောက်ခြင်းအားလည်းမတောက်ရဘူးလားပစံရရင်ချမ်းသာတယ်လို့မထင်ဘူးလားချမ်းသာတယ်ကောင်းကျိုးရတယ်အဲ့ဒါကိုသူတို့ကကုသိုလ်ရတယ်ထင်တာတကယ်တော့ကင်းမုံများတာငါဖန်းတာကုသိုလ်လားအကုသိုလ်လားအကုသိုလ်ကိုဘာဖြစ်အောင်လုပ်ပြောနေရလဲကုသိုလ်ဖြစ်အောင်လုပ်ပြောနေရတယ်အဲ့ဒါသူတို့ကပရိသတ်ကြီးယုံကြည်သွားပြီးနောက်ဆုံးဘာလာလုပ်တယ်ကင်းမုံများသွားတော့မယ်ပင်လဲထွက်တော့မယ်ဆိုရင်ဆရာတော်တဲ့နင်ငါတို့ကိုနော်ပြောတော့လဲနင်နဲ့ငါနဲ့ပြောတာပရိသတ်ကြီးနော်ဆရာတော်တဲ့နင်ငါတို့ကိုတဲ့ကင်းမုံတွေအများကြီးအောင်လုပ်ပြီးစမ်းပါတဲ့ခေါင်းတွေရှေ့တိုးလာတယ်ကောင်းနေဆလုံးမရောဆလုံးထီးရောကောင်းနေရှေ့တိုးလာတယ်လှုပ်ပေးစမ်းပါဆိုတော့ဒီဖုန်းကြီးကပြည့်ရဲတုံးလာတာပေါ့အေးအေးငါလှုပ်ပေးမယ်ငါကာထာရွတ်ပေးမယ်ပေါ့ဆလုံးဘုန်းကြီးကာထာရွတ်ပေးမယ်ဆရာတော်လှုပ်ပေးမယ်ဆိုပြီးသူတို့လာလာရှေ့တိုးအကုန်လုံးရှေ့တိုးပြီးရက်တောင်လေးနဲ့ပိတ်တိုင်းကောင်းနေကိုပုတ်ပေးရတယ်ကဲယခုလိုရှေ့ခိုးရတဲ့ဥချရတဲ့ကတော့ရတဲ့ကုသိုလ်ကောင်းမှုတွေကြောင့်ပင်လေသွားတဲ့အခါကင်းမုံတွေများများရပါစီသူတို့လုတ်ပြရကဲပဇွန်နေလဲများများရပါစေပြိတ္တရေအဲ့လိုဆုပေးရတယ်အာသူတို့ရကင်းမုံများသွားကြအပြန်ငါကြတော့တော့ပြောတယ်သူကင်းမုံတွေအများကြီးရလာကြကံကောင်းရှင်တော့ရဆရာတော်တဲ့မြင်လုတ်ပြလိုက်တာတဲ့ငါတို့ကင်းမုံတွေအများကြီးရတယ်နင့်ဂါထာတော်တော်ဆွမ်းလာပဲဒါကတရဏဂုံ၃ပါးတိလာအောင်လို့ရှ िख ိုးခြင်းလေးတွေကစပြီးဆလုံးလူမျိုးတွေကိုမြတ်စွာဘုရားတာသနာပေါင်ကိုတဖြည်းဖြည်းချင်းဆွဲသွင်းရပါတယ်မသွင်းရဘူးလားပရိသတ်မသွင်းရပါဘူးအဲ့ဒီလိုကျောင်းကဘုရားနဲ့နီးလောင်သွင်းတော့ကလေးတွေကကျောင်းကိုလာကြတယ်မုတ်တောင်းဆိုင်ကြီးကလာတာပေါ့နော်အစကတော့သူတို့တွေကကလေးတွေကျောင်းလာကြတယ်လူကြီးတွေလာကြတယ်ဆရာတော်အော်လာတာဆရာတော်တဲ့နေအိမ်ငါတို့လာလေတဲ့ကျောင်းမှလည်းမသိပါဘူးငါတို့ကနေဘာကျွေးမှလဲတဲ့ဟာကျွေးပါမယ်ကျွေးပါမယ်လာပါလာပါအာသူတို့ကိုပရိသတ်ရေးရှိတဲ့မုတ်နေမုတ်ပုံးနေဖောက်ကျွေးရငမန်းဘူးတွေတိုက်ရကျေသူတို့ကဟာပျော်ပြီသူတို့ပြန်သူတို့တွေကအိုင်မြေပျော်ပြီးတော့ပြန်ကြပြန်ကန်နေတယ်သူတို့ကပြောသွားသေးတယ်ဆရာတော်တဲ့နေအိမ်လာတော့ငါတို့ကအများကြီးကျွေးတယ်တဲ့ငါတို့အိမ်လည်းလာလေလေတဲ့ငါတို့အိမ်လာလေလေတဲ့နေငါတို့ကျွေးမယ်နေအရက်စားကျင်သလားဘိန်းစားကျင်သလားပြောတဲ့နှစ်ခုလုံးစားလိုက်ရရင်ကောင်းမထင်နဲ့ပြေးဆိုင်နော်အဲသူတို့ကသူတို့ခေါ်ပါအဲ့ဒီကနေတစားစားပိတ်တည်းရင်ကြီးလာပြီကလေးတွေယခုဆိုရင်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မဒရဏကိစ္ဆာမိတန်ဃာဒရဏကိစ္ဆာမိတရဏဂုံတိကုံရဘာနာတိဘာဒဝေရာမိသိက္ခာပလံတမာရိယာမိအကုံရကုံရတယ်။ဟောဆလုံးရွာကဆလုံးလူမျိုးတွေတရဏဂုံတိကုံရပြီ။ဘာတွေတိကုံရပြီလဲ။အဲ့ဒါအကောင်းကျိုးတွေပရိသတ်ကြီးမဖြစ်ဘူးလား။ဒါကြောင့်ဒုပရိသတ်ကြီးတရဏဂုံသုံးပါးခေါင်းထဲမှာမလုပ်ရမလဲ။သုံးပါးမပြောနဲ့တဲ့တရဏဂုံတစ်ပါးကတစ်ပါးလေးစောက်တည်မယ်ဆိုရင်တောင်ပစ္စည်းကဗုဒ္ဓမြတ်စွာဘုရားဖြစ်နိုင်နေဗာဖြစ်နိုင်နေပရိသတ်ပိစိကဗုဒ္ဓမြတ်စွာဘုရားဖြစ်နိုင်နေတဲ့မြတ်စွာဘုရားကိုလိုက်ပြီးတတ်ခဲ့တဲ့ဒေဝတက်မရှိဘူးလားရှိပါဗျာဒေဝတကြီးနောက်ဆုံးတည်းမှာမြေမျိုးမသွားဘူးလားရှိပါဗျာလူတိုင်းသိပြီးသားမြေမျိုးတာကိုလူတိုင်းသိဒေဝတကြီးမြေမျိုးတဲ့အခါမှာဒေဝတကြီးကပရိသတ်ကြီးဘာလုပ်လိုက်သလဲဆိုအဲ့ချိန်မှာမြေမျိုးကင်းကြီးကဒေဝတကြီးကဖျားဖူးလာကြတဲ့ကပဲသူက
都也是的呀，不要来比，都慢慢对多，慢慢对不多乌了。俺弄着对着这，我他妈别说别个，俺别来打开他的，俺爷那个老爸路将路开米粮，俺妈多比，弄大的呀，大的呀都。俺找妈妈呗，找妈呗，辛苦妈呗，不要多没的，爱情嘛对的呀嘞，俺那些姐妹呀嘞，没光顾看那个娃嘞，手拿菜工包不离大衣。地铁路边啊 ，AI 的也有路爆多比，现在无来接。伢说别人过了，伢就都也阿哥，要怕来多的，阿哥来没多乌啦。要怕来多的，阿哥来多的，都也闹着，对着他过了嘛，不要过。俺找嘛呗，他给我呗，找嘛就那谁的拉给他背带，他拉回来我呗拉去吧。哎呦，拉来干嘛？那从别人家那里要多，米苗没多乌啦。你没有读的宝宝多的人啊地看那个那种面刷不要过那些口当门口路也蛮好多无数比的看那个卡巴一辆米牛的天下杀比的面刷不要讲不过来比的来欧起来的先得我的把路来的老起来的老起比不得也阿里嘛先得我的不然那个的把地多但是那个我们的巴蒂多的嘞哎这马的给我们当回家的呀比灭一来家都啊都也闹着对着他过的马皮啊我都铺进的都个别的我来都啊我恰比当满进的马当满进不啦你没有比说都当满回家的也啦阿里马心里回家灭一来家比当回家的呀闹着的呀比灭刷皮啊将外国漏气比灭刷皮啊我阿用不哎这马都对呀妈妈叫着叫爹了不得爹呀妈妈叫爹不得爹你要说爹叫爹来比着嘎他的不得他的工地路是苦巴的一没一爹一爹妈妈不管了爹爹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 爹俺的这你看你的这老爹不的俺不大过别马路你几个帅牛看你家的这老爹不大的一枚一阿的一江西你的的有多片了高一枚一把你一江西你的的阿大个里多片了高阿个不管了老个大的跟外面中外面中不过皮多木把被他的提瓦地地王大摩地那乌巴巴地那都在面面通表阿康欧嘎维斗地那记得苏勒皮多木巴贝塔多那拉达玛达勒提就在等度路那边马达拉瓦帮助啊提达那米西代表居于印基昂松马多木达巴贝塔多达玛达塞公达玛达塞库达贝纽达尼马宾刚说老农别送到木巴为他的大大朋友那个能力啊定期那个把的定价干了半路把的米罗的皮拉的爱外将那个拿到金额杨记的交对路边安龙定的土家的木巴为他的但不然大朋友不然阿米亚的东楼个土他土啊农的对着他过的嘛面刷不要过他的南国国亚无月无被密码古德拉尼亚那但没有欧嘎地黑亚多水平陪陪继续的文西嘎对马巴伊德拉那公地巴伊亚刷巴亚提我的基本的也德拉那公德巴地马多乌拉老宋的能为当为咖喱来压不到了能咖喱来都拼不到了当为咖啡能打击算的面刷不要过这个金牛的四年不等的人能五百米吧不要路速度的北大也不路速度的不等的人能五百米手机吧五百米的给啥米呀嘟嘟呗嘟嘟慢慢的ဘုရားတရဏကိစ္စာမိဘုရားတရဏဥပေမိအတူတူပဲအဲ့ဒီလိုဘုရားတရဏဥပေမိကိုတရဏဂုံတပါတီသွားတဲ့ကုသိုလ်ကောင်းမှုကြောင့်ねမိမျိုးခံရပြီးတော့အဝစီငရဲတော့ကျသွားတယ်ဒါကတော့သူမကောင်းတာတွေလုပ်တဲ့ကံကြောင့်ပေါ့လေတရဏဂုံတပါတီတဲ့ကုသိုလ်ကောင်းမှုကြောင့်ねမြတ်စွာဘုရားညရောက်တဲ့အခါမှာယဟန်ဒီတရားဟောတဲ့အခါမှာပြားတိတ်ပြီးတော်မူပါတယ်ဘာပြီးတော်မူလဲယဟန်တော်တဲ့တရဏဂုံတပါတီပြီးမြတ်စွာဘုရားကိုရှိခိုးသွားတဲ့ကုသိုလ်ကောင်းမှုကြောင့်တဲ့ရှင်ဒီဝရကြီးကနောင်ကဘာတသိန်းကတ်တသိန်းလွန်တဲ့အခါမှာ
အထိတ်တရပစ္စည်းကဗုဒ္ဓဖြစ်ပါလိမ့်မယ်ပရိသတ်ကြီးဘာဖြစ်လိမ့်မလဲအထိတ်တရလို့အမည်ရှိတယ်ပစ္စည်းကဗုဒ္ဓတပါဖြစ်မယ်ကဲတရဏဂုံတပါလေးတည်တယ်ကုသိုလ်ကောင်းမှုဟာပစ္စည်းကဗုဒ္ဓဖျားလဲမဖြစ်နိုင်ဘူးလားဒါကြောင့်တရဏဂုံတပါးပဲဖြစ်ဖြစ်နှစ်ပါးပဲဖြစ်ဖြစ်သုံးပါးပဲဖြစ်ဖြစ်ဒုကောင်းတဲ့ကူထည့်ထားလိုက်မယ်ဆိုရင်ဥကောင်းတစ်ခွေလုံးဟာဖြစ်လျာဘဝမှာလှမသွားဘူးလားဆိုလိုက်ဥကောင်းတစ်ခွေအလှစင်ငါအင်အနန္တမြတ်တရဏပြီးသွားပြီလားပရိသတ်ကဲဥကောင်းပြီးတော့လေဘင်းရဲ့အောက်ခန္ဓာကိုယ်တစ်ခုလုံးကိုအလှစင်ပဲမလားပရိသတ်တရားတော်ဝိတ္တတွေဆက်နာလို့ရသေးရဲ့လားတို့မင်းကောင်းစီကြီးရမှာဂျလန်းဆရာတော်ကနှစ်ညပဲတို့ပိဋကတ်ဒီအတွေ့ဟောခွင့်ရှိပါတယ်တရားပွဲကတော့သုံးညပေါ့ဂျလန်းကျွန်းဆရာတော်ရဲ့ညီဖြစ်တဲ့ရှင်နရိန္ဒဇောတိဂျလန်းကျွန်းရှင်နရိန္ဒဇောတိကနောက်ဆုံးတညမှာတို့ပိဋကတ်ကိုဟောပေးပါလိမ့်မယ်ဂျလန်းဆရာတော်ကနှစ်ညပဲဟောခွင့်ရှိတဲ့အတွက်ကြောင့်တို့ပိဋကတ်ကိုတဏှာကြီးတော်လေးဟောပြီးငါသက်တာပြီးတာပဲပြင်ဘဝဆင်းသွားရင်ကောင်းပါမလားတို့မင်းကောင်းစီကြီးပါပရိသတ်တွေတရားပွဲကိုနာကျင်လုံးလုံးဆိုပြီးတော့နေပေါင်းများစွာလှပေါင်းများစွာမကြိုးစားခဲ့ရဘူးလားအေးတိတိကျကျလုပ်ထားတဲ့တရားပွဲကြီးကိုပရိသတ်ကြီးဂျလန်းဆရာတော်ကတူတူလေးဟောသွားမယ်ဆိုရင်တို့ပရိသတ်တွေလည်းကောင်းပါမလားဒါကြောင့်ဂျလန်းဆရာတော်ကစိတ်ကောင်းစေနာကောင်းမေတ္တာတွေထားပြီးတော့နည်းနည်းလေးတို့ပရိသတ်တွေမှတ်သားစရာလေးတွေဖြစ်အောင်ဆိုပြီးတော့ဟောပါတယ်နည်းနည်းလေးဝရိယထားပြီးနာကြပါမှန်လားပရိသတ်အေးတနေ့မှာဒီတစ်ချိန်လောက်ပဲနာရမှာလာစဉ်များနာခွင့်ရှိပါမလားရှိပါဘူးဟုတ်ပြီပရိသတ်ကြီးဒါကြောင့်ဝရိယထားတိခံပြီးနာပေးမယ်နော်ကဲခန္ဓာကိုယ်လည်းပဲတို့တွေရာတို့လူသားတွေယောက်ျားတွေမိန်းမတွေအိမ်ကြီးလေးတွေနဲ့ပစိုးလေးတွေနဲ့ဓမ္မိန်လေးတွေလုံကြီးလေးတွေနဲ့အလှမစင်ရဘူးလားအဲ့ဒါဘာဖြစ်ချင်လို့လဲလှချင်တော့အလှစင်ရတယ်အဲ့ဒီလိုလုံကြီးတွေပစိုးတွေအိမ်ကြီးတွေဓမ္မိန်တွေစကတ်တွေဝတ်ပြီးဆိုရင်အလွန်ဆုံးလှရင်တရက်ပါပဲမှန်လားပရိသတ်နှစ်ရက်များဒီအင်ကြီးတွေပစိုးတွေဝတ်လို့ရပါမလားခန္ဓာကိုယ်တကိုယ်လုံးကိုတဲ့ဘဝတန်တရာတစ်ချောင်းလုံးလှကျင်ရင်တော့တဲ့မြတ်စွာဘုရားကပရိသတ်ကြီးလိုက်ဆိုလိုက်ပါခန္ဓာကိုယ်တခွင်အလှစင်ငါအင်သီလမြတ်ဌာနမမီအောင်ဆိုမယ်နော်ခန္ဓာကိုယ်တခွင်အလှစင်ငါအင်သီလမြတ်ဌာနခန္ဓာကိုယ်တစ်ခုလုံးကိုလှကျင်တော့ငါအင်သီလတဲ့ငါးပါးသီလစောက်တည်လိုက်ပါဘာစောက်တည်ရမလဲငါးပါးသီလလုံးချုံရင်တို့ခန္ဓာကိုယ်တစ်ခုလုံးလှမသွားဘူးလားငါးပါးသီလမလုံးချုံရင်လှပါမလားငါးပါးသီလမလုံးကျုံဘူးဆိုပါစို့ပါဏာတိပါဒကံသူ့အသက်ကိုတတ်ထားခဲ့ပြီဆိုရင်ဖြစ်လျာဘဝမှာအင်္ဂါတွေချို့တဲ့တဲ့ပုံကိုယ်တွေမဖြစ်ဘူးလားလက်တီးပြတ်မဲ့ခြေတီးပြတ်မဲ့စွန့်မဲ့အမဲ့ကျိုးမဲ့ကမ်းမဲ့ပဲ့မဲ့ဒီလိုဖြစ်ဆိုးတွေမရောက်ဘူးလားအဲ့ဒီတော့ခန္ဓာကိုယ်တစ်ခုလုံးလှခြင်းသူ့အသက်တတ်ခြင်းတွေရှောင်လိုက်ပေါ့မာနပရိဒါသူ့ဥစ္စာခိုးခြင်းတွေလည်းရှောင်လိုက်ပေါ့သူတို့ဘာအိမ်ယာပြမခြင်းတွေလည်းရှောင်မှုတာဝါဒလိမ့်ညာတဲ့ဇာတ်တွေလည်းရှောင်ရမှာပေါ့မာနပရိဒါမဘာသီလာလုံးကျုံရင်ခန္ဓာကိုယ်တစ်ခုလုံးမလှဘူးလားလှသွားမယ်ငါအင်သီလာနောက်တကမြတ်ဌာနာဘာဌာနာလဲဆိုကြည့်တိုင်းမယ်ခန္ဓာကိုယ်တခွင်အလှစင်ငါအင်သီလာမြတ်ဌာနာဆိုကြည့်လိုက်ပါငါးပါးသီလနဲ့မြတ်ဌာနာသီလနဲ့ဒါနနဲ့အလှစင်ခန္ဓာကိုယ်တစ်ခုလုံးလှမသွားဘူးလားသီလဆိုတာဘိဒတ်ကြီးဖြစ်ရဘွားမှာတို့ခန္ဓာကိုယ်အတွက်မလိုဘူးလားသီလရှိမှပဲသူတော်ကောင်းဖြစ်တယ်သီလမရှိရင်သူတော်ကောင်းဖြစ်ပါမလားဒါကြောင့်သီလလေးတွေနဲ့အလှစင်မှန်လားဘိဒတ်သီလစัจကြောင်းတွေပြောမယ်ဆိုရင်ဒီညတရားပွဲပြီးမှမဟုတ်တော့ဒါကြောင့်သီလစัจကြောင်းတွေအထူးမပြောနေတော့မှန်လားဘိဒတ်ဒါနာကြောင့်လေအနေချင်းပြောမယ်ဒါနေနာဟထောနာဝစီဒီနာမိမိတို့ရဲ့လက်ကလေးကိုလည်းဒုဗိဒ္ဓတွေမလှခြင်းဘူးလားလက်နှစ်ဖက်လုံးကိုလှခြင်းတော့လက်မှာပါလေးတွေဆိုးရအဲ့ဒါလှခြင်းလို့လားမလှခြင်းလို့လားတချို့ကလက်တန်းတွေဒါဆိုးတာလက်ကလှကိုမလှနော်လက်တန်းမဆိုးတာကမှတချို့ကတော်သေးတယ်ဗိဒ္ဓ
那那里出呀吧嘞，比如说那马来吧，不是在那手里喊钱的吧嘞，那搞的么？我也不啦。啊，那古巴皮钱的不嘞？那钱哦，当啥的么生意不啦？这个哦，那也拉不里达。龙龙拉也低着不话呗，拉没？当得了的小龙拉完不啦？阿里呀，咪咪都呀，那个林那排骨拉钱，不话当得了的小龙拉钱呢？路达那里路来吧，还那个林呢，背来吧。路来吧，送来接来吧，马拉布雷达。他的那哈多，那我自己那哈多，咪咪都也来那边过。哈多咪咪都也来那边过，他的那别干送些路的木林的，另个的单啥先来吧。我自己那，谁来搞的，谁来搞的，谁来收的呢？单啥先精品，那多吧，没点的吧不。一地一多不干完，面子完面子，跟过着面个。各地的刚说没对好，家着木给把被子的。人那边拉金银，他那呢啊拉钱，把那拉钱没嘞？他那呢拉钱，人那边都拉么多乌拉？那那那那里送钱不干一样的，俺们一路人那手里什么多乌拉？ยาสวามียากาเทศะอบันปิยาสิโดยาสิโดลูกันปกโตติมิมิโรเยเอ็งชีโกมิมิโรเยยวาเตโกมิมิโรเยลันเตโกยောက်ลาแก่บีอลูกันนี่ลาแก่บีสูยิงဖြင့်อบันปิอเนงเเม่ยาโดลูเววุฑุปิสิโกโดแลเบมิมิโรเยลัตนะเป่ဖြင့်ตะดิตะดิยาปิหลูไลบาအိုင်တော်ပေးလူခဲ့မယ်ဆိုရင်ကိစေဒီဝနာတန်တိကေဒီဝနာတန်တိကေနတ်ပြည်လောကနတ်ဌာနသို့လာရတဲ့ရောက်ရတဲ့ရဲ့လို့ကတိတိကောင်းစွာမသွေးဟောကြားတော်မူခဲ့ပါပေသတည်းလက်နှစ်ဖက်နဲ့အလူဒါနာတွေလုပ်မယ်ဆိုရင်နတ်ပြည်လည်းပဲမရောက်နိုင်ဘူးလားကိုအိမ်တဲကိုကိုလမ်းတဲကိုကိုရွာတဲကိုအလူကံပုဂ္ဂိုလ်ရောက်လာရင်တဲ့ပရိသတ်ကြီးဘာပဲညာပဲမတွေးပါနဲ့တော့အလူကံပုဂ္ဂိုလ်ကစစ်တာတွေရောမစစ်တာတွေရောမှန်တာတွေရောမမှန်တာတွေရောဘုံကြီးတွေမိရှင်တွေတွေးမနေနဲ့စွမ်းနိုင်သမျှလှူဝဲဝှို့ထုတ်လေးယူပြီးလှူလိုက်ဘာလို့ရမလဲပရိသတ်နည်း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 လှူရင်လှူရင်နဲ့လှူခြင်းနဲ့စိတ်တွေအများကြီးဖြစ်မလာဘူးလားလှူခြင်းနဲ့စိတ်တွေအများကြီးဖြစ်လာတော့ကို့မှာကုသိုလ်ကောင်းမှုတွေမရဘူးလားကိုလူမဘသူရမှာလဲကုသိုလ်ကောင်းမှုလုပ်တော့မယ်ဆိုရင်သူများဘက်ကိုမကြည့်နဲ့ကိုဘက်ကိုပဲကိုကြည့်ပါဘသူဘက်ကိုကြည့်မလဲကိုဘက်ကိုကြည့်မယ်ဆိုရင်ပရိသတ်ရေကုသိုလ်ကောင်းမှုတွေလုပ်ဖြစ်မယ်သူများဘက်ကိုကြည့်ရင်လုပ်ဖြစ်ပါမလားတချို့ကအလူကံပုဂ္ဂိုလ်ကိုကြည့်တယ်လေအလူကံပုဂ္ဂိုလ်ကြည့်တော့အလူကံပုဂ္ဂိုလ်ကိုနဲ့အခက်မသင့်တာတွေတွေ့ရမြင်ရတော့မကြည့်ညိုတော့ကြည့်ညိုရလားပရိသတ်လူလိုပြောမယ်ရှင်းရှင်းပြောမယ်ဟာဒီဘုန်းကြီးကဘာလုပ်နေတာပဲနှလုံးထိုးနေတာပဲသုံးလုံးထိုးနေတာပဲဘလုံးမွဲလောင်းနေတာပဲငါမကြည့်ညိုဘူးကွာငါမလူဘူးကွာစိတ်ရိုင်းနေဝင်မလာဘူးလားဝင်လာတော့အလှလုံးဖြစ်ရဲ့လားအလှလုံးမဖြစ်တော့ကိုရရဲ့လားမှန်ပါပါသူကတူတူဘာပဲလုပ်လို့ကိုကလှူလိုက်ပြီဟိုဘက်ရောက်ရင်လွန့်ပြပြစွန့်ပြပြဘသူပဲပေးပြပြကိုနဲ့ဆိုင်သေးရဲ့လားမှန်ပါပါဆိုင်မှုဒါကြောင့်အလှကုသိုလ်ကောင်းမှုလုပ်တော့မယ်ဆိုရင်ကိုပဲကြည်ပါဘသူကိုကြည်ရမလဲဝိတ္တန္တရာမင်းကြီးရဲ့ဥပမာကိုပရိသတ်ကြီးနှလုံးထဲအတွင်းထားဝိတ္တန္တရာမင်းကြီးကသူ့ရဲ့သားတွေမယားတွေကိုမလှူဘူးလားမှန်ပါပါဘသူကိုလှူတော့စုစကားပုံနာကိုလှူတယ်ပြောကြည့်လိုက်ပါပရိသတ်စုစကားပုံနာရဲ့ဂုံအင်္ဂါကိုလည်းတစ်ချက်ကြည့်လိုက်ပါစုစကားပုံနာဟာသူ့တော်ကောင်းမဟုတ်ဘူးရှုပ်ပါတယ်စိတ်ထားလည်းမကောင်းဘူးသီလလည်းမရှိဘူးတမာရီလည်းမရှိဘူးပညာလည်းမရှိဘူးတိတ်ခါလည်းမရှိဘူးလှူတာတွေအကုန်စားတဲ့ဘာပုံနာတယ်လေစုစကားပုံနာစိတ်ဓာတ်ကိုလည်းတစ်ချက်လမ်းကြည့်လိုက်မြတ်စွာဘုရားဝိတ္တန္တရာမင်းကြီးရဲ့ဘုရားအလောင်းပေါ့လေဝိတ္တန္တရာမင်းကြီးရဲ့သားတော်သမီးတော်တွေကိုအလူခံသွားတယ်လူကံပြီးတော့တောထဲရောက်တဲ့အခါမှာညမှာတဲ့ကြားကြိုက်မှာဆိုလို့เนาะသားတော်သမီးတော်နှစ်ယောက်ကိုတော့ကျိုးနဲ့တုတ်ပြီးတော့ကျိုးစားယူသူကတော့တစ်ပင်ပေါ်မှာတက်ပြီးညမအိပ်ဘူးလားကလေးတွေတော့တစ်ပင်ချင်းမှာကြားကြိုက်ကြိုက်ခြင်သိပဲစားစားဆိုပြီးပြိတ္တကြီးဒီတိုင်းမထားဘူးလားစိတ်ထားနှလုံးကောင်းစိတ်ကောနှလုံးကောင်းကောင်းရဲ့လားပြိတ္တအေးအဲ့ဒီတော့ရုပ်မာတဲ့ပုံကိုဖြစ်မနေဘူးလားဖြစ်ပါဗျာအဲ့ဒီတော့တို့ဝိတ္တန္တမင်းဘုရားအလောင်းကစူးစကားပုံနာဘက်ကိုကြည့်မယ်ဆိုရင်အလှူမလုံးဖြစ်တော့လုံးဖြစ်ပါမလားဟာရိုင်းဆိုင်တဲ့ပုံကိုကြမ်းတမ်းတဲ့ပုံကိုသီလမရှိတဲ့ပုံကိုတမာရီမရှိတဲ့ပုံကိုသားတွေသမီးတွေကိုနှင်းဆဲတဲ့ပုံကိုဖြစ်မြင်မသွားဘူးလားဒါမဲ့လို့တို့ဘုရားအလောင်းကဒါမျိုးတွေကြည့်ရလားငါလှူချင်တာတဲ့ငါတပ်ပိညုဒ္ဒညာကြီးကိုရချင်တာ
nga phaya phi chin na nga phe ko be ti ya me nga lou pho be adi ga be nga lu pho be adi ga be nga swon pho be adi ga be su sa ga boun na nga ji sia mo lo bu lu de ma lu lai bu la ya do bdu ya lo ဝိတ္တန္တရာမင်းကြီးရတာပေါ့ဖျားဖြစ်တော့ဘသူဖြစ်တော့ဝိတ္တန္တရာမင်းကြီးဖျားဖြစ်တာပေါ့အမှန်ရလားပရိသတ်ကြီးစုစကပုံနာဖြစ်ရလားဒါကြောင့်ဒုပရိသတ်တွေလည်းဘယ်ကြီးပွားမှာပဲဖြစ်ဖြစ်ဘယ်မြို့မှာပဲဖြစ်ဖြစ်နော်ကိုကတော့စင်ကြယ်တဲ့ပုဂ္ဂိုလ်တော့လှူချင်တာပေါ့မလှူချင်ဘူးလားဖျားနဲ့ဇလန်းဘုန်းကြီးနဲ့ဘသူလှူမလဲဖျားလှူမှာပေါ့ဒါမှမဟုတ်ဖျားကရှိရလားရှင်မောင်းကလန်နဲ့ဇလန်းဆရာတော်နဲ့ဘသူလှူမလဲရှင်မောကလန်လူကျင်တာဗောရှင်မောကလန်ဆွမ်းနေကတ်ချင်တာဗောရှင်မောကလန်ကရှိရဲ့လားရှိပါပါအဲ့ဒီတော့ပရိသတ်ကြီးကိုကတော့ဖယားပိစိကဗုဒ္ဓယဟန္တာတွေတော့လူကျင်တာဗောရှိကိုကျင်တာဗောသူတို့ရဲ့တရားတွေနားကျင်တာဗောတို့မှမှဒါမျိုးခွင့်ရင်းမှမရှိတာရှိရဲ့လားပရိသတ်မရှိတော့တို့ကအလူကံပုဂ္ဂိုလ်ရွေးချယ်နေရင်ကောင်းပါမလားမကောင်းဘူးဝိတ္တန္တာမီနှလုံးသာမူလိုက်ပြီးတော့ကိုလူကျင်တာကိုကိုကိုပဲကြည်ပါသူတပားကိုဘာမှမကြည့်နဲ့မှန်လားပရိသတ်ဒါကြောင့်ရတဲ့ရတဲ့လူကံပုဂ္ဂိုလ်ဝင်လာပြီဆိုရင်မြတ်စွာဘုရားကဒိဇံအပ္ပံပိယာစီတော်ယာစီတော်အလူကံပုဂ္ဂိုလ်တွေရတဲ့ရတဲ့ကိုယ့်အိမ်ရှိကိုရောက်လာပြီဆိုရင်အပ္ပံပိနည်းနည်းလေးမြတော့လှူပဲဝုထုကိုလည်းပဲတတိတတိယပေးလိုက်ပါအဲ့ဒီလိုပြီးရင်ကိစ္စီဒေဝနာတန်တိကြီးမင်းတို့နတ်ပြည်လောကနတ်ဌာနကိုရောက်မယ်နတ်ကြီးလည်းပဲမရောက်နိုင်ဘူးလားလက်နှစ်ဖက်ကိုလည်းပဲတန်ត្រာတစ်ချောင်းလုံးတွေ့အလှလေးတွေပြင်နေတာနဲ့မတူဘူးလားအေးပရိသတ်ကြီးလက်နှစ်ဖက်ကိုဒါနဆိုတဲ့အလှဓမ္မဆိုဒါနဆိုတဲ့ဓမ္မနဲ့အလှပြင်လိုက်တယ်မှန်လားပရိသတ်ဒါကြောင့်ပရိသတ်ကြီးအလူကံပုဂ္ဂိုလ်ကိုမရွေးချယ်ပါနဲ့စွန့်နိုင်သမျှကိုယ့်ဘက်ကပဲစွန့်ကြဲပီကံထူထမ်းနိုင်အောင်ကြိုးစားရမယ်ဆိုရင်ဒုပရိသတ်တွေအတွက်ကုသိုလ်ကောင်းမှုတွေဖြစ်မသွားဘူးလားအဲဒီတော့လက်နှစ်ဖက်ကိုဒါနာနဲ့အလှဆင်မယ်ပြောကြည့်လိုက်ပါလက်နှစ်ဖက်ကိုဒါနာနဲ့အလှဆင်မယ်လက်ပြီးတော့ပရိသတ်ကြီးနားလေးလည်းမရှိဘူးလားနားကလေးလည်းမလှကျင်ဘူးလားလှကျင်တော့ဘာလေးတွေဝဲရတော့ငတောင်းလေးတွေဝဲရတယ်အစ်စ်လားအတူလားအစ်စ်တာအစ်စ်တာပြောချလိုက်နော်ဘိန်းသားရေအဲ့ဒီလိုအစ်စ်တွေအတူတွေရောပြီးဝင့်နေရတာနားလေးကိုဘာဖြစ်ချင်လို့လဲနားလေးကိုလှချင်လို့ဆိုပြီးနှာတောင်းလေးတွေဝင့်တယ်ရွှေနှာတောင်းတွေဆိုင်နှာတောင်းတွေကြောက်နှာတောင်းတွေပေါ့ထားပါတော့နော်ဘိန်းသားရေဝင့်ပြင်ဝင့်ညာတော့လဲပဲအလွန်ဆုံးလှရင်ဘယ်နှဘဝလဲသိရင်ဒါကြီးထည့်ပေးလိုက်ပါမလားသိရင်သားတွေသမီးတွေကဝိုင်းငိုမှာအမေကိုတော့သမီးတို့ကနော်တန်ဝစီနေရှိပါတယ်အမေတို့တော့ချစ်ပါတယ်ဒါလေးတော့အမွေယူထားလိုက်ဦးမယ်ဖြုတ်မထားဘူးလားချစ်တယ်ဆိုပြီးများထည့်ပေးရဲ့လားအလွန်ဆုံးလိုက်ရင်မသေးခင်လေးပဲဒါလေးကမလှဘူးလားသေပြီးတော့နောင်ဖြစ်ရဘွားမှာဒါကြီးကလှပါဦးမလားဖြစ်ရဘွားတိုင်းမှာလှကြည့်ရင်နဲ့နားနှစ်ဖက်ကိုဓမ္မဆိုတဲ့အတိတရားလေးတွေတရားဓမ္မနာပြီးတော့တန်စာဆင်လိုက်ပါတရားအသည့်တွေဝင်သွားရင်နားလေးလှမသွားဘူးလားသောတံသူတိနိဝါနကုန်တလီနာသောတံမိမိတို့ရဲ့နာတဲ့ဘက်ကိုတော်ပါသောဗန္နာလှပါခြင်းတော့ဖြင့်သူတိနိဝါအကြမြင်ဘူသူရရှိတဲ့ယခုလိုတရားဓမ္မနာခြင်းမျိုးတွေနဲ့အလင်္ကတတန်စာဆင်လိုက်ပါကုန်တလီနာစိန်ကုန်တလီနာစိန်နှောင်းတွေရွှေနှောင်းတွေဝစ်စင်ထားပြီးဝိစင်း၍ထားခြင်းဖြင့်နာတော့ပါမတင့်တယ်ပါဘူးဣတိဣတော်ဘဂဝါမြတ်စွာဘုရားသခင်ကိုတော်မြတ်ကကတိသည်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပြီတည်းနှတောင်းတွေဝစ်လို့မတင့်တယ်ပါဘူးတရားနာမတရားအသည့်ကြီးနားတဲ့ထဲမှာဖြစ်ရဘွားမှာလှမသွားဘူးလားသောတံသူတည်နေဝသောတံနာကိုသူတည်နေဝအကြမြင်ဘူသူတ္တရီထည့်ပေးလိုက်ပါနားလေးလှမသွားဘူးလားကဲပရိသတ်ရေခန္ဓာကိုယ်တစ်ခုလုံးကိုတော့တီလာနဲ့အလှဆင်မယ်လက်နှစ်ဖက်ကိုတော့ဒါနာနဲ့အလှဆင်မယ်နားနှစ်ဖက်ကိုတော့တရားဓမ္မတွေနာပြီးတော့အလှတွေဆင်လို့မရဘူးလားဒါဆိုရင်တကိုယ်လုံးလှမသွားဘူးလားဆိုလိုက်ခန္ဓာကိုယ်တခွင်အလှဆင်ငါရင်သီလမြတ်ဒါနာဆိုကြည့်လိုက်ပါ
ောင်ဖို့လေးတွေတသက်လုံးရအောင်ဒါချက်ထားเนาะအိမ်ထဲမှာထမင်းချဲ့ရင်လည်းနှလုံးသွင်းလို့မရဘူးလားမရပါဘူးဈေးရောင်းရင်လည်းနှလုံးသွင်းလို့မရဘူးလားမရပါဘူးအလှဆင်လို့လည်းမရဘူးလားမရပါဘူးဘဝကိုဓမ္မနဲ့လည်းပြင်ပစ်လို့မရဘူးလားမရပါဘူးယခုလိုပိဿယခန္ဓာကိုယ်တစ်ခုလုံးကိုအလှဆင်ခိုင်းကြတကယ်တော့တရားဓမ္မလေးတွေနဲ့ကိုယ့်ဘဝကိုပြင်နေတာနဲ့ကိုမတူဘူးလားမတူပါဘူးဘူကောင်းတစ်ခွင်လုံးကိုရောလက်တီရောခြေတီရောနားတီရောတကူလုံးပါမသွားဘူးလားမပါဘူးနောက်ဆုံးတော့ပရိသတ်ကြီးနှလုံးသားလေးပဲကြံတော့ဘာပဲကြံတော့တော့နှလုံးသားလေးမရှိဘူးလားမရှိပါဘူးနှလုံးသားလေးလည်းလှဖို့မလိုဘူးလားမရှိပါဘူးခန္ဓာကိုယ်ကလှပြီးစိတ်ကပုတ်နေမယ်ယုတ်နေမယ်ဆိုရင်ကောင်းပါမလားမကောင်းပါဘူးအဲ့တော့ခန္ဓာကိုယ်ပြီးတော့နှလုံးသားလေးအလှဆင်မယ်လိုက်ဆိုလားနှလုံးသားတခွင်အလှစင်ဖြူစင်စေတနာကိုမေတ္တာနှလုံးသားတခွင်အလှစင်ဖြူစင်စေတနာကိုမေတ္တာဆိုကြည့်ပါဦးနှလုံးသားတခွင်နောက်တစ်ခါနှလုံးသားတခွင်အလှဆင်ဖြူစင်စေတနာကိုမေတ္တာမိမိတို့ရဲ့နှလုံးသားလေးကိုလှခြင်းတော့ဖြူစင်စေတနာတဲ့စေတနာလေးတွေဖြူအောင်ထားဗာလေးတွေဖြူအောင်ထားမယ်စိတ်ကောင်းနှလုံးကောင်းတွေလှအောင်ထားရုပ်မာတဲ့စိတ်တွေမမွေးနဲ့သူတစ်ပါးကြီးကြီးပွားနေတာတိုးတက်နေတာအောင်မြင်နေတာအဆင်ပြေနေတာတွေတွေ့ရင်မြင်ရင်ကြားရင်ဝမ်းမြောက်ဝမ်းသာဖြစ်ပေးလိုက်ပါ။ဘာဖြစ်ပေးရမလဲ။ဝမ်းမြောက်ဝမ်းသာကိုပါဠိလိုပြောရင်မုဒိတာပွားတယ်။ဘာပွားတာလဲ။မုဒိတာပွားတယ်။အဲ့လိုပွားပေးလိုက်ရင်စိတ်ကလေးဖြူစင်မသွားဘူးလား။ဖြူစင်ပါဘူး။တို့ရက်သေးရွာတယ်မြို့မှာဒီလိုမထားနိုင်ကြဘူး။မုဒိတာတွေမပွားနိုင်ကြဘူး။ပွားနိုင်ရဲ့လား။ဘုရားကြီးပွားတို့တဲ့အောင်မြင်ပြီဆိုရင်ကြောက်သေးတွန့်ချခြင်းနဲ့စိတ်တရားပေါ်မနေဘူးလား။မလုပ်ပါနဲ့။မကောင်းပါဘူး။ကောင်းရဲ့လားပရိသတ်။ကောင်းပါဗျာ။အဲ့ဒါစိတ်တရားပုတ်သွားတယ်စိတ်တရားယုတ်မသွားဘူးလား။ကောင်းပါဗျာ။ဘုရားကြီးပွားတို့တဲ့အောင်မြင်တာမြင်လိုက်ပြီဆိုရင်အကောင်းမြင်လိုက်အကောင်းပြောလိုက်။အကောင်းမြင်အကောင်းပြောလိုက်ရင်ပရိသတ်ကြီးကိုယ်စိတ်လေးရလည်းဖြူမသွားဘူးလား။ဟာမင်းတို့တွေကွာကြီးပွားနေတာတိုးတက်နေတာအောင်မြင်နေတာငါတို့မြင်ရတာကြားရတာဟေးဝမ်းသာလိုက်တာကြည်နူးလိုက်တာမုဒိတာတွေပွားပါတယ်လို့ပြောကြည့်လိုက်အပြောခံရတဲ့ပုံကိုယ်လေးလဲဝမ်းမြောက်ဝမ်းသာဖြစ်ပြီးကိုယ့်ကိုအကောင်းကြီးမြင်မလာဘူးလားဩငါတို့ကြီးပွားတာကိုသူတို့ကငါတို့ကိုအကောင်းမြင်တယ်သူတို့အကောင်းလေးတွေပဲအေးမင်းတို့တွေအစင်မပြေရင်လဲငါတို့အိမ်လာခဲ့ဆန်လို့ခြင်းလဲလာခဲ့ဆန်ချေးပေးလိုက်ကြည်ပြလို့ခြင်းနဲ့လာခဲ့ငွေတောင်ချေးမပေးလိုက်ဘူးလားကိုကဖြူစင်နဲ့စိတ်နှလုံးသားကြီးနဲ့အကောင်းပြောလိုက်တော့သူ့ဘက်ကလည်းကောင်းတာတွေပြန်မလာဘူးလားအေးအဲ့လိုမှကိုကမုရိဒာမပွားဘဲနဲ့ပရိသတ်ရဲ့အဘိဇာပွားကြည့်လိုက်အဘိဇာဆိုတာမနာလိုဝန်တိုဘာဖြစ်ပါစီညာဖြစ်ပါစီပေါ့မှန်လားပရိသတ်ဟာပါဗျာဟာဒီကောင်မတွေလကားပါကြည်ပွားနေတာချဲပေါင်းလို့နှလုံးပေါင်းလို့နော်ဘာဖြစ်လို့နော်တော့ကြီးပွားနေတာပဲမကြခင်ပြန်မွဲมาပါလို့အဘိဇာပွားပြီးပြောကြည့်လိုက်သူတို့တွေကြားရင်ကိုယ့်ကိုကျင်တတ်ပါမလားတွေ့မယ်ငါတို့ကိုအကောင်းမမြင်ဘူးသူတို့တွေဆင်းရဲလို့ငါတို့ကိုအကူအညီလာတောင်းရင်လည်းငါတို့မပေးတော့ဘူးပေးပါမလားပေးပါမလားပရိသတ်ဘလို့မှအကူအညီမပေးတော့ဘူးအကူအညီလာတောင်းရင်ပါးတော်ပိတ်ရိုက်လိုက်ဦးမှန်လားပရိသတ်ဘာကြောင့်လဲကိုယ်စိတ်ကယုတ်မာတယ်ကိုယ်စိတ်ကမုဒိတာမပွားနိုင်တဲ့အတွက်ကြောင့်ကိုယ်စိတ်အတိုင်းပဲမကောင်းတဲ့အကျိုးတွေပြန်မလာဘူးလားဒါကြောင့်ဒုဗိဒ္ဒတိစိတ်ကောင်းနှလုံးကောင်းလေးတွေမမွေးတင်ဘူးလားအကောင်းမြင်ဝါဒလေးတွေမထားတင်ဘူးလားအကောင်းမြင်ဝါဒထားမှသူတော်ကောင်းဖြစ်မှာအကောင်းမြင်ဝါဒမထားရင်သူတော်ကောင်းဖြစ်ပါမလားအဲ့တော့သူတော်ကောင်းဖြစ်အောင်လေဒုဗိဒ္ဒကြီးကြိုးစားနိဗ္ဗာန်ဆိုတာသူတော်ကောင်းဖြစ်မှာနိဗ္ဗာန်ရမှာသူတော်ကောင်းမဖြစ်ရင်နိဗ္ဗာန်နဲ့နှီးပါမလားနှီးပါဘူးလိုက်ဆိုလိုက်သူတော်ကောင်းသူတော်ကောင်းသူမတော်လဲကိုကကောင်းသူမတော်လဲကိုကကောင်းဓမ္မသူတော်ကောင်းဓမ္မသူတော်ကောင်းသူတော်ကောင်းလေးဖြစ်ချင်းရင်စိတ်ထားလာဖို့ပြင်နေစဉ်ညစဉ်ခန္တီတော့ဓမ္မအမျက်ဆုံးတရားနာနေတာသူတော်ကောင်းဖြစ်ချင်းလို့လားသူရောမှာဖြစ်ချင်းလို့လားသူတော်ကောင်းဖြစ်မှာနိဗ္ဗာန်ရမှာလीသူတော်ကောင်းမဖြစ်ရင်ရပါမလားနိဗ္ဗာန်ရကျင်တော့သူတော်ကောင်းဖြစ်အောင်ရှိဦးဆိုတာပထမအဆင့်အနေနဲ့မကြိုးစားရဘူးလားသူတော်ကောင်းသူတော်ကောင်းသူမတော်လဲကိုကကောင်းသူ့ဘက်ကမတော်တော်ကိုဘက်ကအကောင်းဆုံးနေဖြစ်အောင်မြင်ပေးလိုက်မှန်လားပရိသတ်အ
ကောင်းဆုံးနေဖြစ်အောင်တွေးပြီးလိုက်ကြံပြီးလိုက်သူ့ဘက်ကမတော်လဲကို့ဘက်ကတော့မလုပ်ပြရမလဲကောင်းပြရမယ်သူတော်မကိုကောင်းတယ်ဆိုရင်ဟုတ်ပါမလားသူတော်မကိုကောင်းတယ်ဆိုရင်အလကားပဲပြိတိုက်သူ့ဘက်ကမတော်လဲကို့ဘက်ကကောင်းပြလိုက်ပါလိုက်ဆိုလိုက်သူတော်ကောင်းသူတော်ကောင်းသူမတော်လဲကိုကကောင်းဓမ္မသူတော်ကောင်းသူတော်ကောင်းလေးဖြစ်ခြင်းယင်စိတ်ထားလာဖို့ပြင်စိတ်ထားလာအောင်လည်းမပြင်ရဘူးလားစိတ်ထားလာဖို့ပြင်ဆိုတာကိုယ့်ရဲ့အောင်မြင်နေတဲ့ပုံကိုယ်တွေတော်တဲ့ပိုးတဲ့တော်တဲ့ပုံကိုယ်တွေတက်တဲ့ပုံကိုယ်တွေကြီးပွားနေတဲ့ပုံကိုယ်တွေအောင်မြင်နေတဲ့ပုံကိုယ်တွေမြင်လိုက်ရင်မုဒိတာပွားပြီပေါ့ဒါစိတ်ထားကောင်းကိုယ့်ရဲ့ယုံနေတဲ့ပုံကိုယ်တွေဆင်းရဲတဲ့ပုံကိုယ်တွေမွဲတဲ့ပုံကိုယ်တွေငတ်နေတဲ့ပုံကိုယ်တွေမြင်လိုက်ရင်ကရုဏာပွားပြီးလိုက်ပေါ့ဘာပွားပြရမလဲအဲအာလုံးပရိသတ်ရေဒုက္ခိတဒုက္ခိတတတ္တဝါနှစ်ဦးလုံးကိုမေတ္တာထားပေးလိုက်ပေါ့။ဘာထားပေးရမလဲ?မေတ္တာရေကရုဏာရေမုဒိတာရေသုံးခုမထားရဘူးလား။အဲ့ဒီလိုပရိသတ်ရေထားမယ်ဆိုရင်သူတော်ကောင်းဖြစ်မသွားဘူးလား။စိတ်ထားလေးတွေဖြူစင်မသွားဘူးလား။ဆိုလိုက်သူတော်ကောင်းလေးဖြစ်ခြင်းယင်စိတ်ထားလာဖို့ပြင်စိတ်ဓာတ်လာဖို့ပြင်နိုင်ရန်အတွက်မေတ္တာကရုဏာမုဒိတာအသုံးချက်မလိုဘူးလားသူတော်ကောင်းလေးဖြစ်ခြင်းယင်စိတ်ဓာတ်လာဖို့ပြင်နေ့စဉ်ညစဉ်ခန္တီသောဓမ္မအမျက်ဆုံးနေ့စဉ်ညစဉ်သီးမခံရဘူးလားဒါဆိုရင်တို့မျက်မသွားဘူးလားဒါကြောင့်ပိဋကတ်ရဲ့နှလုံးသားတစ်ခွင်လှကျင်ရင်တော့ဖြူစင်စေတနာစိတ်ကောင်းစေနာကောင်းထားစိတ်ကလေးကိုလှအောင်ဝေးမယ်မှန်လားပိဋကတ်နောက်တစ်ချက်ကတော့ပို့မေတ္တာတဲ့မေတ္တာတွေပို့လိုက်ပါဘာတွေပို့ရမလဲတရားမနာခင်မေတ္တာတွေမပွားဘူးလားမြေကြီးမာနေတတ္တဝါတွေဘယဝေးလို့ဧပါစီရည်ထဲမာနေတတ္တဝါတွေဘယဝေးလို့ဧပါစီကောင်းကင်မာနေတတ္တဝါတွေဘယဝေးလို့ဧပါစီ32ဘုံမာနေတတ္တဝါတွေဘယဝေးလို့ဧပါစီဒုမိတဝေတတ္တဝါတွေငြိမ်းချမ်းကြပါစီမေတ္တာတွေမပွားဘူးလားအဲ့လိုမေတ္တာပွားတာဟာတဲ့ပရိသတ်ကြီးဗြမပြီရောက်စီနိုင်တယ်ဘယ်ရောက်စီနိုင်တော့မြတ်စွာဘုရားကတနေ့သုံးကဩတရာဖြင့်ချက်ကဓမ္မင်းကျွေးမွေးခြင်းတည်းမယွင်းစင်စစ်နုတညေစာကြိမ်သုံးခါမြမေတ္တာပွားများကြိုးကြီးမသည်ဘုရားမြတ်စွာမိန့်ခွန်းသည်တနေ့ကို3ခါတဲ့ထမင်းဦးပေါင်း100နဲ့ချက်ပြီးတော့အလူဒါနတွေလောက်တာထက်နုတညစ်စာလေးနွားမရဲ့နှုတ်ကလေးကိုချက်ကနေတစ်ခါလေးညှစ်လိုက်တာအဲ့ဒီလိုနုတညစ်စာချက်ကနေဆိုလို့ခေါ်တဲ့အခိုက်တန့်လေးမေတ္တာပွားများလိုက်တာကတနေ့3ခါဦး100နဲ့ထမင်းချက်ပြီးလှူတာထက်အကျိုးများပါတယ်အကျိုးမများဘူးလားပြိတာမေတ္တာပို့လိုက်ရတာပတ်စံနေများကုန်သွားသလားလူများပင်မန်းသွားသလားဘာမှလည်းမပင်မန်းမနဲ့အကျိုးတွေမများဘူးလားတနေ့သုံးခါဟုတ်တရားဖြင့်ချက်ကဓမ္မင်းကျွေးမွေးခြင်းထက်မယွင်းစင်စစ်နို့တညစ်စာကြိမ်သုံးခါမြမေတ္တာပွားများကြိုးကြီးမာသည်ဖရာမြတ်စွာမိန့်ခွန်းသည်ဒါကြောင့်စိတ်ကောင်းစိတ်ကလေးဖြူစင်မှုအတွက်လှဖို့အတွက်လည်းပဲပရိသတ်ရင်မေတ္တာလေးလည်းမလိုဘူးလားဒါကြောင့်ပရိသတ်ရင်နှလုံးသားလှဖို့ရာအတွက်ဖြူစင်စေတနာပို့မေတ္တာဗာလေလေပရိသတ်သူတော်ကောင်းစိတ်လေးတွေထားစိတ်ကောင်းနှလုံးကောင်းလေးမွေးစိတ်ကိုဖြူအောင်ထားမယ်မေတ္တာလေးတွေပွားများမယ်ဆိုရင်နှလုံးသားလေးလှမသွားဘူးလားဆိုလိုက်နှလုံးသားတခွင်အလှစင်ဖြူစင်စေတနာပို့မေတ္တာဆိုကြည့်လိုက်ပါသူစဉ်စဉ်နာစိတ်ကောင်းနှလုံးကောင်းထားမယ်ဆိုရင်သူတော်ကောင်းနေမဖြစ်နိုင်ဘူးလားသူတော်ကောင်းဖြစ်ပြီဆိုရင်နိဗ္ဗာန်နဲ့တစားစားနှီးမသွားဘူးလားမေတ္တာပို့မယ်ဆိုရင်လည်းပဲပရိသတ်ကြီးဓမ္မပြီမရောက်နိုင်ဘူးလားဓမ္မပြီကနေနိဗ္ဗာန်ကိုဆက်ကူးလို့လည်းမရဘူးလားယခုဟောနေတာဒီအလုံးကနိဗ္ဗာန်ရောက်နိုင်တဲ့နှီးတွေပါပဲမှန်လားပရိသတ်တို့ပရိသတ်ဒီအလုံးလည်းကြင့်နိုင်တဲ့တရားတွေဖြစ်မနေဘူးလားဒါကြောင့်မို့လို့ပရိသတ်ကြီးယနေ့ညတရားကောင်းစဉ်လေးရတော့ပါတယ်လေပြင်ဓမ္မလနိဗ္ဗာန်ရာပြောကြည့်လိုက်ပါပြင်ဓမ္မလနိဗ္ဗာန်ရာတို့ရဲ့ဥကောင်းလေးကိုဘာနဲ့ပြင်ရမလဲငါအေအနန္တာ
မြတ်တရဏဆိုကြည့်ပါဘာဥကောင်းလေးကိုတရဏဂုံ၃ပါးနဲ့အနန္တောအနန္တ၅ပါးထည့်ပြီးမပြင့်လိုက်ဘူးလားအဲ့ဒါဓမ္မနဲ့ပြင်တာပေါ့ဘာနဲ့ပြင်တာလဲခန္ဓာကိုယ်ကိုလည်းတို့ဘာနဲ့အလှပြင်လိုက်တယ်လဲဆိုရင်ငါအင်တီလာမြတ်ဒါနာပြောကြည့်လိုက်ပါခန္ဓာကိုယ်ကိုတီလာတွေနဲ့မပြင်လိုက်ဘူးလားတီလာဆိုတဲ့ဓမ္မနဲ့ပြင်လိုက်တယ်ခန္ဓာကိုယ်မှာရှိတဲ့လက်နဲ့ဖက်ကိုတော့ဒါနာဆိုတဲ့တရားနဲ့မပြင်လိုက်ဘူးလားနားနှစ်ဖက်ကိုတော့တုတ္တဆိုရဲအကြမ်းမြင်ဘူးသူရတွေနဲ့မပြင်လိုက်ဘူးလားပိဋကကြီးအဲ့ဒီတော့ခန္ဓာကိုယ်လှဖို့ရာအတွက်ငါအင်တီလမြတ်တာနာဓာတ်တွေနဲ့ပြင်တာပေါ့မှန်လားပိဋကနှလုံးသားလေးကိုလှဖို့ရာအတွက်ကတော့ဗါတယ်လဲပိဋကဖြူစင်စေတနာပို့မေတ္တာဆိုကြည့်ပါနှလုံးသားလေးကိုဖြူစင်စေနာစိတ်ကောင်းနှလုံးကောင်းလေးတွေထားပြီးမပြင်လိုက်ဘူးလားမေတ္တာတွေလည်းပွားပြီးတော့မပြင်လိုက်ဘူးလားအဲဒီတော့ခန္ဓာကိုယ်ဦးကနှလုံးသားအားလုံးတစ်ခုလုံးကိုပိဋကကြီးဓမ္မနဲ့ပြင်ရာရောက်မသွားဘူးလားဓမ္မနဲ့ပြင်ပြီဆိုရင်နိဗ္ဗာန်ကိုမရနိုင်ဘူးလားရနိုင်တာဘောဆရာကဒီဝရတောင်တရဏဂုံ၃ပါးတစ်ပါးလေးနဲ့ပဲပြင်လိုက်တာပိစေကဗုဒ္ဓဖြစ်မယ်နိဗ္ဗာန်မရနိုင်ဘူးလားတို့ပိဋကတည်းအကုန်လုံးပြင်နိဗ္ဗာန်မရနိုင်ဘူးလားဒါကြောင့်ပြင်တန်မှလှပြင်တန်ရင်မလှဘူးလားနိဗ္ဗာန်လည်းပဲပြင်တန်မှလှနိဗ္ဗာန်ရာတရားလေးရတော့ပြီးမသွားဘူးလားတို့ပိဋကတည်းငိုက်မှဆိုလို့ဒါအကျဉ်းလေးချုပ်ပြီးတော့ပဲဟောလိုက်ပါတယ်အဲ့ဒီတော့ကဘာမြည်ကြီးကနေစပြီးပြင်လိုက်မယ်ဟုတ်လားကဘာမြည်ကြီးကစပြီးအဲ့ဒီအလှတရားတွေနှလုံးသားတွေထည့်မယ်လိုက်ဆိုလိုက်ကဘာမြေတကွင်အလှစင်ဓာတ်တော်မွေတော်စေတီတော်ဥကောင်းတကွင်အလှစင်ငါအင်းအနန္တမြတ်တရဏခန္ဓာကိုယ်တကွင်အလှစင်ဌာနခန္ဓာကိုယ်တခွင်အလှစင်ငါဤသီလမြတ်သူတာသူတာဒီလည်းမပါဘူးလားနာအတွက်ပေါ့ဒါနရဲ့သူတာရဲ့ပေါ့နှလုံးသားတခွင်အလှစင်ဖြူစင်စေရနာပို့မေတ္တာကဲအလုံးခန္ဓာကိုယ်တစ်ကိုယ်လုံးဗာကြံသေးတယ်လေအလှတွေဆင်ပြီးမသွားဘူးလားပြင်လဲပြင်၍ပြီးမသွားဘူးလားဘာနဲ့ပြင်လိုက်တယ်လေဓမ္မနဲ့အလှပြင်လိုက်တယ်ဘာကိုလိုချင်လို့လဲနိဗ္ဗာန်ကိုလိုချင်လို့ဒါဆိုရင်ပြင်တတ်မှလှနိဗ္ဗာန်ရာဆိုတဲ့တရားလေးပြီးပြီဖြစ်တဲ့အတွက်ကြောင့်လောကီတွေကိုစီချီလို့တရားသိကြပါစို့ဣတိတံလောကနာရီနာပြင်တ္တမာလနိဗ္ဗာန်ယဓမ္မဒေသနံတက္ကိစံယေဝသုတ်တဝါနာသာဓုသာဓုတိပါတထာဘောဓောဓမ္မကြည့်ခင်စေကောင်းဝိဝေတရားနာလာကြတဲ့တရားနာပိဋကဘောင်ဟောသူတော်ကောင်းတို့ဓမ္မေဓမ္မလူလာကြတဲ့သင်တရားနာပိဋကဘောင်သူတော်ကောင်းတို့သည်လောကနာရီနာလူသုံးပါးတို့ရဲ့အာဓမိတွဲကိုခွဲရာအစီဖြစ်တော်မူတဲ့မြတ်စွာဘုရားသည်တိရီတံကောင်းစွာမဲ့သည်ဟောကြားတော်မူအပ်ပါ၏ဒါသောပြင်တ္တမာလာနိဗ္ဗာန်ယဓမ္မရေသနံပြင်တ္တမာလာနိဗ္ဗာန်ယလူအမည်ရှိတဲ့ဤတရားဒေသနာတော်မြတ်ကိုတကိစံယေဝကောင်းမှုယုသိစွာသာလင်သောတဝါနာကြာကြာနာကြမသာကြပြီ၍သာဓုသာဓုတိမဘောနိဗ္ဗာန်ယပါလူဟုဗရဏာပြုတောင်းစုဆိုကသာဓုသာဓုဟု၍ပါတထာသုံးချိန်သုံးခါနှုံမြဲဟာ၍ဆိုလိုက်ကြကုန်ရာတတိသာဓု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 သာဓ
家，小弟家，小弟家。